လန်ပေါ့ဆမာရိုရကြာကြာရဲ့စိတ်ထဲမှာရှိတဲ့ဟာကောအဲနောက်ပြီးဘာတွေဆက်လုပ်လို့ရမလဲပေါ့နော်ဘာတွေပြောင်းလဲမလဲပေါ့ဟုတ်ဟုတ်ဟုတ်ကဲ့ပါရင်အားနဲ့ဟိုစိတ်ကူးရသွားမယ်လေအခုအရန်လဲ hot ဖြစ်နေတဲ့ခါကြတော့လေဟုတ်အဲ့ဆိုရင်ဆရာတို့ဆရာမတို့အဲရောက်တော့လေးအဟိုပါနော်AI နဲ့ပတ်သက်ပြီးတော့အဲဆရာမတို့ရဲ့အဖြစ်ဆုံးဆရာလူတွေကြာရင်ဖျားပေးပါအောင်အရင်ဆုံးဒါကတော့ဆွေးနွေးတာဆိုတော့ကျွန်တော်တို့အချင်းချင်းဒီနေ့ဒါမယ်ကျွန်မတို့စိတ်ထဲမှာဒီ AI ဆိုတာရောက်လာပြီဆိုတော့အဲဘာတွေပြောင်းလဲမလဲစိုးရိမ်တာရှိသလားဘယ်လိုမျိုးရှိလဲပေါ့နော်ဟုတ်ကျွန်မတီတီအဲဥစားမတီတီရော AI နဲ့လက်ရှိသုံးနေတာရှိပါသလားရှင်ဟုတ်ဟုတ်ဒီအဲ့လိုဟာ ChatGPT အဲ့လိုတွေသုံးတယ်သုံးတယ်ဟုတ်ပြီသုံးတယ်ဆိုလို့ရှိရင်သိကျင်တာကလေအခုဒီ latest ထွက်လာတဲ့ဟာကိုသုံးနေပြီလား 4O ရောသုံးနေတာသုံးနေပြီလားရှင့်4O လောမသုံးတာသိရှင့်ဟိုက free ပဲသုံးတာဆိုတော့ဟိုကအဲ 4O က free ပေးထားတာနော် free ပဲလားဟုတ်တယ် agree ဖြစ်သွားတာအခုပါလေအဒီလနဲ့တော့အတန်နဲ့နေရရှင့်ဟုတ်အတန်နဲ့ဟောလာအစကားပြောရေးမေးတာလားဟုတ်တယ်အတန်နဲ့ပြောတာမေးတဲ့အပြင်ကို picture လဲ upload လုပ်ပြီးဒီ picture ပါလဲပေါ့နော်ဆိုတော့ဟိုဒါဆိုရင်ကျမကဒီလိုလေးလုပ်မယ်အဲမတ်တီကလက်ရှိသုံးနေရဆိုတာဘာလေးတွေအထိသုံးဘူးလဲရှင့်လက်ရှိအလုပ်ထဲမှာရောသုံးနေပြီလားဟုတ်သုံးပါသုံးနေဆိုတာကလေအလုပ်ထဲမှာဘယ်နေရာလေးတွေမှာသုံးပြလဲရှင့်ကျန်တဲ့လူတွေလဲလမ်းလုံးလို့ရအောင်အာကျန်တဲ့လူတွေကလဲဟိုပေါ့နော်ဒီက AI ကကိုယ့်ရဲ့အလုပ်ထဲမှာဘလောက်ထိထည့်ပြီးတော့ဟိုထိရောက်လဲဆိုရဟာလေးပေါ့နော်ဟုတ်ဟုတ်လို့ထမသုံးတယ်ဆိုတာလေကိုတိကျင်နေဆိုလို့အဲ့လိုမေးချနိုင်တယ်သူအဲ့ကိုတိကျင်ဆိုမေးလိုက်တာကိုအလုံးနဲ့ပတ်သက်ပြီးတော့ဟုတ်ပါဘူးအလုံးနဲ့ပတ်သက်ပြီးဟုတ်ဟုတ်ကဲ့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 အော်မတ်တီလည်းရောက်နေတယ်မတ်တီတိဆွေရော AI နဲ့ပတ်သက်ပြီးသုံးနေတာရှိပါသလားရှင်လက်ရှိလုပ်ငန်းထဲမှာအမတော့မသုံးဖြစ်သေးဘူး trainee တော့ပေးတယ်ဒါပေမဲ့မအားတာနဲ့တိတ်ပြီးတော့တဲဝင်မလုပ်ဖြစ်သေးဘူးပေါ့နော်ဟာဟာဟာ trainee ကအမတို့ရောအားလုပ်ပေးတာလားမဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပြီအဲ့ဒါဆိုရင်ဟောအဲ့ဒါဆိုရင်လက်ရှိလုပ်ငန်းထဲမှာအသုံးပြုနေရဆိုတော့လေဆရာမဆူဆူဦးတို့ရောအသုံးနေပြီလားရှင်ဆရာမဆရာမနဲ့ကျွန်မနဲ့တင်တန်းမှာတွေ့တော့လေဆရာမဆရာကျွန်မနီးယူလိုက်တယ်လေ ChatGPT ကိုအဲ့ဒါတော့ခုစသုံးတော့သုံးနေပြီဘယ်လိုလဲသုံးပြစ်လဲမသိဘူးနော်ဒီကိစ္စလေးတွေပေါ့အဲ့မေးချင်တာလေးမေးပေးနေတယ်ဘယ်နာလို့လဲသုံးပြစ်လဲဆိုရင်ဟုတ်ဟုတ်ဟုတ်ကဲ့အဲသုံးပြလဲဆိုရင် ChatGPT မှာဟိုကျမတို့တိကျတဲ့ policy တွေကိုရေးလိုက်ရင်သူပြန်ကြပေးတယ်ဆရာမရဲ့ကြပေးတဲ့အတွက်ကိုအဲ့ဒါကိုမေးတယ်အဲ့ဒါကိုမေးတယ်ပြီးလို့ရှိလို့ရှိရင်ဟိုစားဘာသာကိုတစ်ခါထပ်ပြန်ခိုင်းတယ်ထပ်ပြီးတော့အသေးချာစကားစုနဲ့အောင်လုပ်ပေးပါဆိုလို့ရှိရင်လည်းသူကလုပ်ပေးတယ်အဲ့ဒါဆရာမကျေးဇူးကြောင့်เออเสี่ยมาไอ้ละတော့ຕົງလို့ရပြီဆိုရင်လေအခုကလေအဲအဲ့လိုမျိုးຕົງစေချင်တာပေါ့เนาะအဲ့ဒါအပြင်ကိုအခုပူကောင်းသွားတယ်ဆီယမရဲ့အတန်နဲ့ပါပြောလို့ရတယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်ဒီအောက်မှာရေဒီမှာအခုနောက်ထပ်ဝင်လာတဲ့အဲဒီနောက်ထပ်ရှိနေအဟိုပေါ့เนาะကိုနိုင်တုံးမော်ကရောຕົງနေရများရှိပါသလားရှင်လက်ရှိပေါ့เนาะလုပ်ငန်းတွင်းထဲမှာလက်ရှိຕົງနေတဲ့အတွေ့အကြုံလေးများရှိပါသလားရှင်ဟုတ်ကဲ့မတုံးအမဟိုဟာကျွန်တော်က developer ဆိုတော့အချို့ကုတ်တွေရှိရတယ်ရှိရကွာနားမလဲတာတို့အချို့ကုတ်စိတ်လို့ရှင် clean code မဖြစ်တာရှိတယ်အဲ့လိုမျိုးအားတွေဆိုလို့ရှင်တော့ clean code ဘယ်လိုဖြစ်မလဲပေါ့ကိုကိုယ်တိုင်လုံးနေလို့ရှင်ကြတယ်ကွာသူစီကနေပြီးတော့ sample အဲ့လိုမျိုးလောက်ပဲတုံးတာညဘယ်လိုမျိုး event လောက်တော့မတုံးဖြစ်သေးဘူးမှာအေး developer ဆိုရန်ကောင်းတယ်နော် developer အတွက်ဆိုရင်မတ်တနာက programmer ဘွားလာတာပါprogrammer ဘွားလာတဲ့ပြင်ကိုဟောဒီအခုကတစင်မီတစင် programmer ဘွားနေပြီးတော့စခဲ့တဲ့ခါကြတာလေအဲ Google မှာအရင်တုန်းကကြတော့ Google နဲ့ပဲကျမတို့ကဟိုးလွန်ခဲ့တဲ့25နှစ်ကျော်တည်းက Google ကိုသုံးလာတာပေါ့နော်သုံးလာတဲ့လူတွေဆိုတော့ Google မှာလိုပဲပေါ့ Google ပေါ့အခုဆိုရင် Google search ကအခုဆိုလို့ရှိရင်အဲ့ဒါလေးကိုလည်းရှင်းပြီးပြောပြပေးမယ်နော်ကျမကနှစ်ခုနဲ့ရှင်းပြီးပြောပြမယ်အာ developer ဘွားဆိုလို့ရှိရင်လည်းကိုလိုချင်တဲ့ code ကလေးကိုယူတယ်ကိုရဲ့အသုံးဝင်တဲ့ဟာကိုပိုင်းပြီးတော့ဥပမာဆိုပါစို့ data သိမ်းမယ်ဆိုပါစို့ဒါဆိုရင် insert update delete ဆိုပါစို့ insert ကိုဘယ်လိုရေးမလဲ query ဆိုရင်ဘယ်လိုရေးမလဲဆိုတဲ့ဟာလေးကိုယူပြီးတော့
ကိုလိုချင်တဲ့ပုံစံလေးပြောင်းရေးရတာပေါ့နော်အခုက ChatGPT ကအကုန်လုံးဒါလိုချင်မှလည်းရေးပြီးပါဆိုပြီးတော့ရတယ်လို့အဲ့ဒါတက်အန်လဲလေအဲ့ error ကိုယူပြီးအဲ့ page ကိုယူပြီးထည့်လိုက်ထည့်လိုက်ပြီးရှာခိုင်းလို့ရတယ်အဲဟုတ်ပြီဒါကတော့ programmer ကျမတို့ programmer ဘွားတွေပေါ့နော်ဆိုတော့ခုနကဆီယမစူဇူရဲ့အလုပ်ဆိုလို့ရှိရင်လေအဲဆီယမစူဇူရဲ့အလုပ်က policy တွေချမှတ်မယ်ဘာညာဆိုရင်လေသူကအဲ့မှာထည့်လို့ဟောမေးလို့ရတယ်အဲပြီးရင်အကောင်းဆုံးကျမအားလုံးနဲ့ဆိုင်တာလေးကျမပြောကြည့်မယ်နော်စာလုံးရေးစပြီးပြောမယ်ဟောဘယ်ကနေစပြောမလဲဆိုရင်အဲ AI ရဲ့ပမိုင်းကြောင်းကနေစလိုက်မှာပေါ့နော် AI ဆိုလို့ရှိရင်အရင်သူက3မျိုးပေါ့3မျိုး3ပိုင်းပေါ့သုံးမျိုးသုံးပိုင်းဆိုတဲ့နေရာမှာကျွန်တော်တို့ကွန်ပျူတာစသုံးလို့ပေါ့ဖုန်းမှာလေ90ကျော်လောက်ကလေဒါက93 94မှာကွန်ပျူတာဆိုပြီးတော့ပေါ်လာတယ်ရန်ကုန်မှာဖြစ်စားကြတယ်ပေါ့နော်အဲအဲ့အချိန်မှာကြာရင်ကွန်ပျူတာသုံးရမလားဘာလို့ရမလဲကျွန်တော်တို့ဖြစ်ကြတယ်မလားအဲအဲ့လိုဖြစ်ကြတဲ့အခါမှာအဲအိတ်ကမှတစ်ဆင့်သုံးတက်အောင်ကျွန်တော်တို့တိုက်ပင်လေးကနေစကျင့်တယ်လေအဲသုံးတက်တဲ့အဆင့်ပြီးရင် Microsoft Word တို့ Excel တို့PowerPoint လို့သုံးကြတယ်အဲ့ဒါအသုံးတတ်သူအဆင့်ပေါ့အဲ့ဒီမှာမှနောက်ထပ်တစ်ဆင့်အကြတော့မလုပ်လဲဆိုတော့ဆက်ပြင်းတဲ့လူတွေကတသက်တစ်ဆင့်အပြီးတော့ရင်နောက်တစ်ခါအခုကျမတို့ဟိုအရင်တော့ဟလာကျမတို့စခဲ့တယ်လို့ပေါ့ programmer တွေကကြတော့ computer ကို program တွေရေးပြီးတော့အများအသုံးဝင်တဲ့ဟာတွေပေါ့အဲကျမတို့ဆိုရင်အခုလောက်တာဟာဆိုရင် payment နဲ့ဆိုင်တယ်ပေါ့ payment software တွေရေးတယ်လို့အဲကိုယ့်ရဲ့သက်ဆိုင်တဲ့ ban နဲ့ဆိုင်တဲ့အခါကျ ban application တွေရေးတယ်လို့ပေါ့အခုဒီ ChatGPT ကသူကအဆင့်လေးတွေရှိတယ်။အဲအဆင့်လေးတွေမှာချက်ထိုးတဲ့အဆင့်အဲချက်ထိုးတဲ့စီကနေတော့ဒီဟိုပါပေါ့နော်။ချက်ထိုးတယ်။အဲအဲ့ကနေဒါပေမဲ့သူရဲ့ကောင်းတဲ့အချက်ကဘာလေးလဲဆိုလို့ရှိရင်ကျွန်မပြောရရင် तू ကတခါမှ तू ကမကစားဘူးတဲ့ဥစ္စာ။ तू ကမလေးလာဘူးတဲ့ဥစ္စာကိုမနှက်ကနေပြီးတော့လေးလာလိုက်လို့ရှိရင်ညနေလောက်ကြာလို့ရှိရင် तू ကကဘာကျော်ကအကုန်တကယ်ကြွန့်ကျင်တဲ့အချက်ထိုးတဲ့ကမ္ဘာဟိုဟာပေါ့နော်အတော်ဆုံးလူနဲ့ပြန်ရင်တော့ तू ကနိုင်သွားတာ तू ကအတော်အရန်ကျွမ်းသွားပြီပေါ့ဒါဆိုရင် तू ရဲ့လေးလာအားကကျွန်တော်တို့ထက်တော့အများကြီးတာတယ်ဆိုတဲ့သဘောပဲပေါ့နော်ဆိုတော့အခု तू ကတော့တဆင့်ချင်းစီတက်တာပေါ့နော်ဟိုခလေးလေးမွေးကစားနေပြီးတော့တဖြည်းဖြည်းတက်လာတဲ့ပုံစံမျိုးပေါ့နော်ဆိုတော့အဲ့ပုံစံမျိုးပါအခုကဟုတ်ပြီကိုဇွဲရောက်လာပါပြီရှင်ကိုဇွဲဆိုရင်လက်ရှိလုပ်ငန်းထဲမှာထည့်သုံးနေတာပေါ့ဟုတ်ပြီအဲ့ဆိုရင်ကိုဇွဲကိုကျွန်မတခုလောက်မေးပြရစီအခုကျွန်မဒါလေးကိုရှင်းပြတာပေါ့နော်အဲ့တော့တခုလောက်မေးပြရစီဆိုတော့ကိုဇွဲဆိုရင်လက်ရှိလုပ်ငန်းထဲမှာအသုံးပြုနေကျွန်တော်ဘယ်လောက်ထိသုံးလဲရယ် Google Search Engine နဲ့ဘာကွာလဲဆိုတာလေးကျွန်မကိုပေါ့နော်ကျွန်မနဲ့အတူဒီမှာရှိနေတဲ့ပိဋကတ်တွေကိုမျှဝေပေးပါအောင်ရှင်ဟုတ်ကဲ့ကိုဇွဲပြောလို့ရရဲ့လားကိုမ drive နာဟုတ်မင်္ဂလာပါမဟုတ်မင်္ဂလာပါရှင်ရလို့ရတယ်ကျွန်တော်အမျိုးရင်ရောက်နေတယ်အိမ်မှာမရှိတော့အားကြောင့်ဟုတ်ကဲ့ဟုတ်ကဲ့တရားအလုံးတရားမှတ်ပါပဲကျွန်တော်ကတော့လက်ရှိကကျွန်တော်အကြောင်းလေးလေးပြပြပါမယ်နော်လက်ရှိကဟိုဗန်မာလုပ်နေတယ်ပေါ့ပြမမက်ချူတိုင်းမှာလုပ်နေတယ် ID ဌာနမှာလုပ်တာပါအရင်ကတော့ကျွန်တော် software developer အနေနဲ့တောက်ချောင်းလုပ်ခဲ့တယ်အခုတော့ဟိုအလုပ်ငန်းသဘောအရနည်းနည်းကိုယ်တိုင် development ဆိုတဲ့ရေးတဲ့ဟာမျိုးတော့တိတ်ရှိရှိတော့နော်အနည်းငယ်ဆိုအများသားဖြစ်တော့ ID နဲ့ပတ်သက်ပြီးလုပ်ရတော့ကျွန်တော်အခုကမတ်တနာပြောသားတဲ့ချက်တွေမှာကin search engine ပေါ့နော်ကျွန်တော်တို့ data domain တော့ပြောနေရတဲ့ဟာ Google ပေါ့ search engine ဖြစ်ပြီးတော့အခု popular ဖြစ်လာတဲ့ AI ပေါ့နော် AI tools တွေဟိုဘာကွာလဲဆိုတော့ဟိုအရင်ကတော့တော်တော်များများပြောနေပြောသားရှိရတဲ့စကားလုံးကဟိုတိကိစ္စတခုခုမသိဘူးဆိုရင် Google Live ပေါ့နော် just Google Meet ပေါ့အဲ့လိုမျိုးပြောရအောင်ရှိရောဆက်ရှင်ဂျင်မှာရှာလိုက်ရင်ကျွန်တော်တို့တိကျင်တဲ့ website တော်တော်များများထွက်လာတယ်နောက်ကြည့်လက်ရှိတယ်ထွက်တယ်ဒါပေမဲ့ဦးစန်းလာကလေကျွန်တော်အဲ့ search engine နဲ့ AI နဲ့ဘာကွာလေးဆိုရင် question ကိုတခါမှမစဉ်းစားမိဘူးအခုဒီနေ့မတ်တနာပြောမှအော်ဆင်းနေမှုရောဘာကွာလဲဆိုတော့ဟုတ်ဆိုတော့ဟိုဘာကွာလဲဆိုတော့အဓိကတော့မတူပါတော့ဟိုနီးပညာပိုင်းနောက်ပိုင်းမှာမတူတဲ့ဟာကြီးဆိုတော့ဟိုအရင်ကြီးကျွန်တော်ဟိုမသိနေရပါဘူးဒါပေမဲ့အပေါ်ရအဖြစ်မတူရတော့ဘာကွာလဲဆိုတော့ကျွန်တော်တို့ကအခုကျွန်တော်တို့အရင်3 4သုံးလရှိရဲ့ search လုပ်ဆိုရင် Google ဒါမှမဟုတ်လေ Microsoft ရဲ့ Bing တော့နော်ဒါမှမဟုတ် Yahoo အဲ့လိုမျိုး search engine တွေကအဓိကကဘာလုပ်ပြီးလဲဆိုတော့ဒီကောင်မရှိနေရ website တွေမှာ publish လုပ်ထားတဲ့ information တွေကိုသူက retrieve လုပ်တယ်။ retrieve လုပ်ပြီးတော့
ကျွန်တော်သုံးတဲ့ user ကတားလိုက်တဲ့ keyword ပါနော် keyword ကကျွန်တော်စာရိုက်ရှင်းလိုက်တဲ့စကားလုံးအဲ့ keyword နဲ့သူရဲ့ description ကိုထုတ်ပြတယ်အဲ့ဒီကိုသူတို့ရဲ့စီးပွားရေးအင်ဂျမ်အတွက်ကိုကြော်ညာလက်ခံထားတဲ့ data တွေကိုလည်းညော်ပြီးထုတ်ပြပေးအဲကြော်ညာထားတဲ့ဟာကို privacy ညှိပြီးအမှောင်ဆုံးသားမှာပြပေးတယ်သက်ဆိုင်တဲ့ data တွေကိုအောက်မှာညော်ပြီးပြအဲ့ပုံစံမျိုးလုပ်ပြရဆိုတော့သူကဒီ website မှာပါပို့ရှာတဲ့သုံးတဲ့ data ကြီးစာချင်းနဲ့ information နဲ့တူတဲ့ data ကိုဆွဲထုတ်ပေးလိုက်တယ်အဲ့ဒီဟာကစာနေတဲ့ user ကကိုသုံးလို့ကိုနဲ့တင့်တော်ရယ်မတင့်တော်ကိုကို decision လုပ်ပြီးတော့ live လေးလာရတယ်သက်ဆိုင်ရာ website တစ်ခုချင်းဒီတစ်ခုချင်းဒီ live TV လေးလာတယ်နော်ကို legend နဲ့ data ရယ်အဲ့ဟာ reference တော့အတူတူပြင်တော့ကျွန်တော်တို့ဘယ်လိုဒီလိုလက်ရှိပါလားဒီ AI ဘာပေါ်ပေါ်ရှင်ဒီကအားလုံးကအဲ့ပုံစံကိုကို legend နဲ့ knowledge ဆိုအဲ့ပုံစံလာသွားရအခု AI ကြီးရောက်လာတယ်ဟောတော့ AI ဆိုတဲ့အခုအတုံးများဆို ChatGPT ရှိတယ်နောက်ကို pilot ရှိတယ်အဲ့ဟာတွေကြာပါလုပ်ပြီးလဲဆိုတော့သူတို့ကလိုအပ်တဲ့ information data လို့ခေါ်တယ်ဘာလို့ data information database ကိုသူတို့ရဲ့ global database ထဲမှာပို့လို့ထားတယ်လိုအပ်တဲ့ user ကရှာလိုက်တဲ့ဒီမှာအဲ့ database က data တွေကို extract လုပ်ပြီးတော့မှ user ကဘာလို့ဂျင်လဲဆိုတာကို process လုပ်ပြီးတော့ original version ပြန်ထုတ်ပြီးအဲ့ဒီကျင်ကသူက artificial intelligence ရဲ့သက်ကလုံးကပါတယ်။နောက်က intelligence ဆိုတဲ့သက်ကလုံးအတိတ်တဲ့အတိုင်းသူကဥက္ကသူ့ရဲ့စဉ်းစားနိုင်တဲ့ power ကိုသုံးပြီးတော့ဒီ user ကအာလိုချင်တယ်ဆိုတဲ့ဟာကို fetch ချက်ပြီးတော့မှလိုချင်တဲ့ website ကိုထုတ်ပြီး။အဲ့တော့ဘာကွာလဲဆိုတော့သူ့ဟာကကြည်ပြီးသားဟာအချိန်ကြီးတစ်ခုပေါ်ဖြေခံပြီးတော့အစိတ်လိုပြန်ပြီးတော့ဖြန်ပြီးဖြတ်ပြီးဖြန်ပြီးနိုင်တယ်ဖြတ်ပြီးတော့ထုတ်ပြီးနိုင်တယ်ဆက်ကျင်ရာရှိပြီးသားဟာကိုပြန်ဆက်ထုတ်ပြီးတယ်အနည်းငယ်ဆုံးဥပမာပေးရရင်ကျွန်တော်တို့ပြင်းနေတယ်ငါတချင်းတစ်ပုဒ်ကြီးကြပြတစ်ပုဒ်ကြီးပြီးပါဒါမှမဟုတ်ဟာတာတစ်ခုပြောပြပါစေဆက်ကျင်ခြင်းကရှိပြီးသားတချင်းတွေရှိပြီးသားဟာတာတွေကိုထုတ်ပြီးထုတ်ပြီးနေတယ်ဗီဒီယိုကြည့်လို့ရပါတယ်ဒါပေမဲ့ AI မှာသူကလည်းအပြစ်ဂျန်နေလို့ပြည်ဂျန်နေလို့တည်ဆိုတဲ့အချိန်မှာအရင်တုန်းကရှိခဲ့ပြီးသား data ကိုအချိန်ကြာပြီးဂျန်နေလို့တဲ့အတွက်100%အစ်စ်ကြီးတော့ဟုတ်ချင်မှာဟုတ်ဘူးတင်နေတာတို့တင်နေရလို့မျိုးတော့ရှိနေတယ်ဒါပေမဲ့သူကအစ်စ်ပါလာလည်းအဲ့ပုံစံမျိုးနဲ့ပေါ့သူတို့နှစ်ခုရဲ့အပြင်ရှာတိုက်ပြီးမတူဘူးနော်ဒါကအမျိုးဆက်တော်ကိုပြောလို့ရတာဟုတ်ပြီနောက်ဟိုကျွန်တော်တို့ရုံးနိုင်ငံတွေမှာလုပ်နေတဲ့ကိစ္စမျိုးဆိုလည်းအဲ့လိုပဲကိုတလောကဆိုရင်ကျွန်တော်ရုံးရဲ့ software မှာဟိုလိုအပ်တဲ့တုတ်ရေးစရာ program ရေးစရာတစ်သေးလေးတစ်ခုရှိတယ်နော်အဲ့ဒီဟာကိုကျွန်တော်ကပုံစံရေးရင်ရတယ်ဒါပေမဲ့အဲ့ဒီမှာ AI နဲ့ AI popular ဖြစ်လာတယ်နောက်ကျ UI နဲ့ရေးရမှာနည်းနည်းလေးအချိန်နဲ့မပေးတင်တာလည်းပါတယ်ဟိုခုမှနည်းနည်းပြရတာအဲ့ဒီ online ရေးနေရတယ်အဲ့ဒါတော့ပြရတယ်နေ့တစ်ပိုင်းတော့အချိန်ပေးရမယ်ဟုတ်နော်အဲ့တော့ကျွန်တော်သူ့ရေးထားလိုက်တယ်ဝင်ကျင်တဲ့ idea အတိအကျပေးလိုက်တယ်အဲ့ဒီမှာကျွန်တော်လင်ကျင်တဲ့အတိုင်း quality ရေးပြီးတော့ထုတ်လာပြီဒါကြည့်ရလဲဆိုရင်ခုနကကျွန်တော်အစားအသောက်ရေးပြီးတော့အဲ့ပုံစံတိုင်းကို fresh လုပ်ခြင်းမှာ study ကြားရဲဆိုရင်ကျွန်တော်ဒီနေ့အတိုင်း quality ကိုတစ်ခါလေးထုတ်ပေးဖို့မဖြစ်နိုင်ဘူးတစ်ခါလေးကြားဖို့မဖြစ်နိုင်ဘူးခုနက AI ကရေးပေးလိုက်တဲ့အချိန်မှာကျွန်တော်ပြလို့ခြင်းတဲ့အတိုင်းဟိုအစားဆုံးပေါ့နော်လူခြင်းတဲ့အတိုင်းကိုအစားဆုံးအဲ့ကျွန်တော်ဒီနေ့ function တစ်ခုလုံးကိုရေးပေးတယ်အဲ့တော့ဒီကျွန်တော်ဒီလက်စာသုံးလက်စာ software တွေ copy to paste လုပ်လိုက်ကြမယ်အဲ့ program ကအဲ့အပိုင်းတွေကအလုပ်လုပ်ပါနော်အဲ့တော့ဒီအင်တာဗျူးမတွေ့ရနော်ဟုတ်ကဲ့ဒါပြီးတော့အခုတလောမှာကျွန်တော်လုပ်နေတဲ့ဟာတခုကတော့ရုံးကကျွန်တော်ရုံးက job vacancy အတိတ်နှစ်ခုပါနော်တင်ညာဖို့ရှိတယ်ကျွန်တော် CEO ကဒါလည်းရုပ်လုပ်ထားပြီးပါအောင်နော်ဒီ announcement လုပ်ဖို့အတွက်အင်တာနက်ဆူရှင်လိုက်ပါလို့ကျွန်တော်ဒီကနေ့ပြောရရင်ကျွန်တော်အနေနဲ့ကအဲ့ဟာကိုဟို JD ဖူးလေးပါလားတော်တော်ကောင်းတယ် JD တစ်ခုကိုဆက်လာဖို့တော့ကျွန်တော်အချိန်ကပြရတယ်နေ့တစ်ဝက်မကောင်ပြရမှာเนาะ position တစ်ခုကိုနေ့တစ်ဝက်လောက်ပြရမှာခေစားပြမှာရှိတယ်အဲ့တော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့အဲ့ when family position မှာလူနေတဲ့ကျွန်တော်သူ့ကို assign လုပ်ခြင်းရဲ့အကြောင်းအရာတွေကိုစာရေးပေးလိုက်တယ်ဒီကဘယ်လို qualification မျိုးအနေအထားမှာရှိတယ်လို့ဆိုရင်စာရေးပေးတယ်ကျွန်တော်ဖတ်ပြရတာကျွန်တော်၄ចောင်းလောက်ပဲရေးလိုက်နော်၄ចောင်းရေးပြီးတော့သူ့ရှေ့ပြန်လာရတဲ့ဘက်ကကျွန်တော်တို့တကယ်အပြင်မှာ announcement ပြင်ရလို့ရတဲ့နေတာ90%လောက်က fine အဲ့ဒီမှာကျွန်တော်လူကျင်နဲ့တချို့သူနားလည်မလွယ်သွားတာတွေရှိတယ်ဟုတ်လားဆိုတော့ကျွန်တော်ပြောတဲ့
ဟာနေဒီလားလေးလိုက်ကြဟာနေနေလေး list ဖြစ်သွားတယ်အဲ့ဒါလေးကျွန်တော်လိုက်ကြတာကျွန်တော်90ရာခိုင်နှုန်းကကွက်တီထွက်လာတယ်နော်အာဂျမန်ကြီး5မိနစ်လောက်မှာအဲ့ဟာပြီးသွားတယ်ဟုတ်ကဲ့ကျွန်တော်ကပုံမှန်ဆိုရင်အနည်းဆုံး2ကျော်လောက်ကြာမယ်ဟာ5မိနစ်လောက်မှာပြီးသွားတယ်နော်ဒါတော့ဟိုတော်တော်လေးအဆင်ပြေသွားတယ်အဲ့တော့အဲ့ဒီအချိန်မှာလည်းကျွန်တော်အဲ့ဒီနေ့ကသုံးလိုက်တာတော့အာဒီကဲကျွန်တော်တိုင်းမဟုတ်ဘူးအဲ့ဒီမန်တန်တာကိနာဆွေးနေတဲ့အာ ChatGPT ကိုသုံးလိုက်တာအဲ့မှာတော့တော်တော်လေးအဆင်ပြေသွားဆိုတော့ဟိုဘာကြည့်ကြတော့လဲဒီကိနာပြောပြီးအချိန်အားဖြင့်တော့ရောင်းတူလာတယ်အာကိုလိုချင်တဲ့ knowledge ကိုသူကအများကြီးထုတ်ပေးလိုက်တယ်အဲ့မှာသွားသွားဒီအဲ့ပြန်ဆက်ပြီးပြောရတယ်ကျွန်တော်ဒီကိနာပြောတယ် Flash engine တော့ဒီလိုဒါတက်စစ်ရှိလို့ဒီဒီဒီပင်းနဲ့စာသစ်ကိုရမှာဟုတ်ကဲ့ဒါဆိုဟောမရှိအင်တာနက်ပေါ်မှာရှိနေ information တွေကို free လုပ်ပေးတယ်ပြန်ထုတ်ပေးအဲ့ဒါတွေဆိုတော့အတုံးဝင်ပုံစံလေးရတာတစ်မျိုးစီပဲတုံးဝင်နဲ့တစ်မျိုးစီပါနော်ဆိုတော့ကျွန်တော်က AI ကိုပေးလိုက် AI ကအကုန်ထုတ်ပေးနေတယ်ဒါပေမဲ့ဟိုဒီလိုကိုလိုချင်တဲ့ဟာ AI ကလုံးဝပြည့်စုံတဲ့အကြံပေးလုပ်ပြီးထုတ်ပေးတာဟိုဘက်က search engine ကဘယ်မှာပါရှိရဲသူကဘယ်မှာ site မှာပါရှိရဲဆိုတဲ့ဟာအပြန်ထုတ်ပေးတာအတော့ဝင်ပုံဝင်လူမျိုးကတကယ်ကြီးပဲအာဒါပေမဲ့အင်းတိကျမှာတော့ဒီကြတာကိစ္စတစ်ခုခုရှိလာတိုင်းတော့သူကများများတော့ AI ဝင်ပြီးကြာနေတယ်လို့ယူဆတယ်ဘာမှအာပြောပြလိုက်ကောင်းပါဟုတ်ဟုတ်ဟိုအပြင်းထန်တဲ့အာ sorry ဂျိုင်းဂျိုင်းတော့ဟုတ်တယ်မင်းမင်းအပြင်းထန်တဲ့ဒီတက်လေပုံရှိရတော့ဟာရင်းနေတော့ဟာတော့ဆိုရင်ဟိုအီးမေးလ်ပို့ခြင်းလဲဆိုတာငါ့ဘာဒါဖြစ်နေတယ်ဒီကိစ္စဖြစ်နေတယ်ငါ့ဘာသူ့အီးမေးလ်ကိုကောင်းကောင်းမလေးပြန် reply ပြန်ဖို့လုပ်ရဲဆိုတော့အားရလေးမိသားလောက်ပြန်လိုက်တာလေသူကစပိုက်စာလောက်ကောင်းကောင်းလေးရေးပေးလာအဲ့အားလေးကြည့်ပြီးကိုလူကြီးနဲ့အားလေးနည်းနည်းလေးပြန်ပြန်လိုက်တာအီးမေးလ်တစ်ဆောင်ဖို့လိုရတယ်ဖြစ်သွားတယ် grammar မှာပါလဲစိတ်မပါအောင်တစ်ခါတည်းကျွန်တော် grammar အီးမေးလ်ရေးတယ်ပေါ့တစ်ခါတည်းမို့အားအများကြီးလုပ်တယ်ဦးနောက်ပိုင်းဒီပြန်ရေးထားလိုက်တယ်ပြည်သူ့ကိုအာပြန်ခိုင်းလိုက်တယ်ငါ့ကို grammar ချက်ပေးပါလို့ပြောလိုက်တယ်ဒီ grammar ချက်ပေးလိုက်တယ်တစ်ခါတည်းရဲ့သူက all the story ပေါ့လားအလုံး complete ဖြစ်တယ်ပေါ့နော်အဲ့တော့ไอ้เปลี่ยนเสียတော့မလိုပါဘူးဟောเนาะအဲ့လိုပြန်လာဒါပေမဲ့ဒါဒီသကလုံးသားဒီသကလုံးတုံးလိုက်ရင်တော့ပို့ပြီးတော့ format ပို့ဖြစ်တယ်ဆိုပြီးတော့ suggest လာရဆိုတော့ count တုံးလိုက်ဟောเนาะအဲ့လိုပုံစံမျိုးလေးဒါပေမဲ့တခုရရှိရကျွန်တော်ကအဲ့ဒါကြီးတုံးတာများလိုက်ဘာဖြစ်လဲခုနောက်ဖိုင်းနေပုံစံကနည်းနည်းလေးကြောင်းသွားလိမ့်မယ်ဟောเนาะကြောင်းသွားလိမ့်မယ်ဒါတခုကညော့လာမျိုးလေးဖြစ်လာမျိုးဟောเนาะအဲ့တော့အဲ့ဒါကစိုးကျလာကောင်းကျလာတော့ဒီစီကောစင်တာပြီးတော့ချင်းချင်းပြီးတော့လူခေါ်လို့သူတကျနာဟိုစေတန်းအောင်ဒီအခုခေတ်ပညာရေးအောင်ကျွန်တော်ပြောလိုက်ပါဦးကျွန်တော်တို့ခေတ်ကနော်2000နှစ်ပတ်ဝန်းကျင်ကစေတန်းကျောင်းသားကယ်ကူလေတာတော့ဝင်မရှိဘူးအဲ့ဒါစေတန်းနဲ့မှာတင်ချာနဲ့ပတ်သက်လို့တွက်เสียရှိလာလို့ဟိုကယ်ကူလေတာမပါဘဲတွက်နိုင်ပြီးလွယ်ပြီးလေစေတန်းပြီးပြီးသားတက်စီရပါအချိန်မှာကယ်ကူလေတာဆောင်းတာအရှိမရှိရောအပြစ်မဟုတ်တော့လေဆိုတော့အဲ့အချိန်ဒီခုမှာတော့ AI deploy မလုပ်ဘဲနဲ့ code လုပ်သိပြီးတော့အချိန်ဒီနောက်တစ်ဆင့်ရောက်သွားတဲ့အချိန်မှာတော့ AI သုံးတာကလည်းပါရည်ပြီးပြောလို့မရတော့ဘူး။အဲ့အဲ့ကြတဲ့ဟာ balance ဖြစ်ပြီးတော့လို့လို့ပဲပေါ့နော်။ဟုတ်။ဒီဒီမှာကျေးဇူးတင်ပါတယ်ကိုစဲရေအများကြီးလည်းပြည့်စုံပါတယ်ဟုတ်ဝမ်းလည်းဝသပါတယ်ဟုတ်အဲ့ဒီမှာကိုစဲပြောသွားတဲ့ဟာမှာအီးမေးလ်တွေရေးခိုင်းတယ်ဆိုရဲဟာလေဟုတ်ပါတယ်အဲ့ဒါကိုကျမလည်းလုပ်ပါတယ်အဲကျမလည်းလုပ်ပါတယ်ဆိုတဲ့နေရာမှာဘာပြောလိုက်လဲဆိုရင်လေအဲ့မှာပါခွဲလို့ရသေးတယ် professional tone နဲ့ရေးပေးပါအဲ friendly tone နဲ့ရေးပေးပါလို့အရေးကြီးတာတော့ခိုင်းတတ်ဖို့တော့လိုတယ်အဲ့သူကိုခိုင်းတဲ့စကားလုံးတွေကို ChatGPT ကိုခိုင်းတဲ့အခါမှာအဲ့လို command ပေးတာကို prompt ပေးတယ်လို့ခေါ်ပါတယ်အဲ့ပြီးသွားရင်အမ်ဖြစ်ခဲ့တဲ့ကိစ္စပေါ့နော်သူ့ကိုပကြီးတွေဆွဲခိုင်းလို့ရတယ်အဲ့ပကြီးတွေဆွဲခိုင်းတဲ့အခါမှာ तू ကဆုရသွားတာနော်ဟိုမှာဆိုပြိုင်ပွဲမှာဆုရသွားလို့ပြဿနာတွေတောင်တက်တယ်နော်အဲဒါပေမဲ့အခုကြတော့မလုပ်လာလဲဆိုတော့ company ကြီးတွေက Microsoft ကလည်း AI ကိုသုံးလာတယ်ပြီးွားလို့ရှိရင် Trip Advisor လေအဲအဲ့လိုလေကြောင်းလိုင်းနေဆိုလို့ရှိရင်လည်းလေ AI တွေပါလာတယ်ဒီမှာရှိတဲ့လူတွေတော့သတိထားမိလားမသိဘူးကိုယ်နာကို AI ကအကုန်လုံးပါလာပြီဘာကြောင့်လဲဆိုသုံးနေတဲ့ Microsoft ဘက်အခုသုံးနေတဲ့ Zoom မှာဆိုလို့ရှိရင်လည်း AI Assistant ဆိုတာလေးပါလာတယ်ကျွန်တော်တို့ဒီမှာအများစုပေါ့နော်စာတွေဖတ်တယ်ဆိုလို့ရှိရင်စာကိုဖတ်လို့လွယ်အောင်လို့ PDF version လေးနဲ့ပို့ကြတယ်လေအဲ version ချိန်းတာကိုပြောတာနော်စကလုံးကလည်းနည်းနည်းဟိုပြဿနာတက်မှလည်းဆိုးရတယ်အဲ့ PDF ဆိုလို့ရှိရင်လည်း PDF မှာ AI assistant ဆိုတာပါတယ်ရှင့်အဲအဲ့လိုမျိုးလေးတွေပေါ့နော် Microsoft Word ကလည်းသူကပေါင်းပြီးအကုန်လုံးပြီးရင်အဲ Google ကလောလောဆယ်မှာ Google မှာကြတော့သူက
စလုံးလေးကိုထပ်ပြီးတော့ဒါလေးကိုသုံးနေအောင်မရှိသေးဘူးပုံမှန်ကျတော့ဘင်းမှာကျတော့ကိုပိုင်းလောနဲ့ချိန်ထားပြီးပြီအဲသူကကိုပိုင်းလောဆိုတော့ AI မှာဒီစလုံးလေးကို AI မှာရှာမလားဆိုပြီးတော့အဲ့လိုသုံးလို့ရတယ်ဟိုဘော PDF version မှာဆိုလဲ AI assistant ဆိုပြီးတော့ရှိတယ်အခုရှိတဲ့ document ကြီးကအရွက်တရာရှိတယ်ဆိုရင် summary ပို့ခိုင်းမလားဒါမှမဟုတ် summary ကိုပဲသူ့ကိုဖတ်ပြရမလား email လားဆိုတာမျိုးပါတယ်เนาะအဲ့ဒါလေးတွေရှိနေပြီအဲ့ဒါလေးတွေကိုလည်းပြင်ဆင်စေချင်တယ်ပေါ့เนาะကိုလုပ်ငန်းမှာသုံးလို့ရတယ်ပေါ့ခုနကဆရာမတယောက်ပြောသွားတာဆိုလို့ရှိရင်လုပ်ငန်းအတွက် policy တွေကိုလိုချင်တာတွေကိုထည့်ပြီးရှာလို့ရတယ်ဟုတ်တယ်အရန်သူကရှာလို့ရတဲ့ပြင်ကိုအဲအပေါ်ဟာလေးကိုနောက်တစ်မျိုးဆိုရင်ဟောပြောလိုက်လို့ရတယ်။အဲပြီးရင် तू ကကြ བྱ ာတွေလဲကိုယ်တိုင်ဖြန်တီးတက်တယ်နော်။ကြ བྱ ာတွေလဲဖြန်တီးပေးတယ်။ तू မှာကြတော့ Google Search Engine နဲ့ကြွားတဲ့အချက်ကဘာလဲဆိုတော့ Google ကကြတော့ तू ရှိပြီးသား data ကိုရှာပြတာပဲရှိတယ်။အဲ तू ကအစ်စ်ဖြန်တီးတာတော့မဟုတ်ဘူး။အဲ AI ကကြတော့ကျမတို့လူ brain နဲ့ပေါ့နော်။ तू ကလုံဆောင်ထားတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့ brain ကလည်းမွေးလိုက်ကြတဲ့900ခန်းတော့ပဲတုံးတယ်လို့စာအုပ်တွေအများစုမှာဖော်ပြထားတယ်ပေါ့နော်ဆိုတော့95000ခန်းတော့အဘေးပဲကျမတို့မတုံးမဲနဲ့ထားတာပေါ့အဲကျမချိန်တဲ့အချက်ကတော့လူတွေကရမ်းတော်တယ်ဆိုလို့ရှိရင်အဲကျမမေးလိုက်တယ်ဆိုလို့ရှိရင်ဥပမာဆေးပညာအတိုင်းဝိုင်းကိုသွားမေးမယ် medical term နေနဲ့သူတို့ရှင်းပြမယ်ဒါဆို medical ကိုလည်းမေးလို့ရတယ်အခု AI ကကြတော့ဘာကောင်းလဲဆိုတော့American နဲ့ပတ်သက်တာမေးမလား၊ကျမကျောင်းမြတ်နဲ့ပတ်သက်တာမေးမလား၊ဘေးရင်နဲ့ပတ်သက်တဲ့ numerology မေးမလား။ဒါမှမဟုတ်လို့ရှင် environmental နဲ့ပတ်သက်တာမေးမလား။တကဘာလုံးက information ကိုမေးလို့ရတယ်။ဟုတ်လား။အဲ South Asia အတွက်ပဲမဟုတ်ဘူး၊ Europe အတွက်ပဲမဟုတ်ဘူး။အကုန်လုံးပေါ့နော်၊သူ့ရဲ့ပုံမှာပေါ့။အခုကအလကားပေးသုံးထားတော့အဲ့ဒါကိုသုံးစေချင်တယ်။ Photoshop ဆိုလို့ရှင်၊ဓာတ်ပုံဆိုလို့ရှင်လည်းလေ၊ file တစ်ခုကိုယူလိုက်တယ်။ဥပမာအားဖြင့် pen နဲ့မကြသေးခင်ကကျွန်တော်ပန်းနေတင်လိုက်တော့လူအများစုကတော်တော်စိတ်ဝင်စားကြတာတွေ့တယ်။ဟိုအမျိုးသမီးတွေပေါ့နော်။ဟိုတရားရဂိုင်းတော့ကတော့အမျိုးသမီးတွေပေါ့။ဒီပန်းလားအတူလားအစ်စ်လားဒါဘာပန်းခေါ်လဲ။ကျွန်မအဲ့ picture လေးတစ်ထည့်ပြီးတော့ဒီလေဒီဟာဘာလဲလို့သူ့ကိုသွားမေးလိုက်တယ်။အဲ့လိုလို့ရတယ်နော်။စမ်းကြည့်ပြီလားရှင်ဒီထဲမှာရှိရဲ့လူတွေ။စမ်းကြည့်ပြီလား picture လေးတွေစမ်းကြည့်ပြီလားပတ်စံလည်းမပေးရတဲ့အချိန်မှာစမ်းစီခြင်းလေနော်။ picture လေးထည့်ပြီးတော့တစမ်းစီလိုက်စမ်းကြည့်လိုက်တော့ပန်းနာမည်လည်းပြောတယ်အစ်စ်ဆိုတာလည်းပြောတယ်အတုဆိုရင်လည်းအတုလို့ပြောပါတယ်ပြီးရင် case တွေလည်း analyze လုပ်လို့ရတယ်ရှင် case တွေ analyze လုပ်ရတယ်ဆိုတော့ဓာတ်ပုံမှာကဒီ case ကဘယ်လိုပေါ့နော် picture ကိုပြောလိုက်တယ်ဒါက murder case ဆာဒါမှမဟုတ်လို့ရှိရင်သူ့ဘာသူစူဆိုင်လုပ်တဲ့ case ဆာအဲအဲ့လိုမျိုးတွေလည်း analyze လုပ်လို့ရတယ်ကျွန်တော်ကမကြသေးခင်ကမှ advanced AI ရဲ့ diploma ယူတာဆိုတော့လေယူတာဆိုတော့လေဆိုတော့တက်တာကတော့တော်တော်ကြပြီဟိုရှိနေမှာလည်းတက်တယ်လုပ်ငန်းထဲမှာလည်းသုံးတာတက်တက်ပေါ့နော်ကျွန်တော်သိကျင်လို့လေအဲသိကျင်လို့ဆိုတော့ तू ကဘာတွေလုပ်လဲဆို trade လုပ်တဲ့ဟာတွေလေအဲ့ဒါတွေက hedge fund တွေမှာလုပ်တာလာစားအရန်ကောင်းတယ်လေ US မှာလေဆိုတော့အဲ့ဒါတွေကိုလည်း तू ကိုတင်းနဲ့ရေခန့်လို့ရတယ်အခုကကျွန်တော်တို့ကလေဒါလေးကိုပို့လေးလာစီခြင်း ਨੇ ပြီးရင်ကျွန်တော်တို့အဲ့မှာသူစောက်တော့ပြစ်ထည့်ပြီးတော့လေဒါဟုတ်ဖတ်ဖတ်กว่าပြောလို့လည်းရတယ်ဘာလို့กว่าအခုကတော့ဘာမှမပြောနေရယ်ဘာလို့လို့ရလဲသူ့ကိုတွားပြီးတော့ summarize လုပ်ပေးပါလို့ပြောလိုက်ရင်ကိုတန်းပြီးတော့စာဖတ်ခိုင်းစရာမလိုတော့ဘူးပေါ့เนาะ summarize လုပ်ပေးနိုင်တယ်အဆင့်ကိုရောက် तू ကနေချင်းညချင်းကိုတော်တော်ကြီးမြန်တာတော်တော်ကြီးမြန်တာဆိုတော့ तू ကမေးတဲ့လူကလည်းတစ်ကဘာလုံးကလူကမေးကြတာဟုတ်သူ့ information ကအများများတာပေါ့ तू ကအများကြီး data sets က data ကအများများတယ်အခုဆို 4O ကို तू ကအရင်တော့တစ်လောက်ဒေါ်လာ20ယူခဲ့ဟာလေfo ကဒေါ်လာ20ယူတဲ့ဟာကိုဒေါ်လာ20မယူပဲအလုံးကိုပေးသုံးလိုက်တာအလုံးကိုပေးသုံးလိုက်တဲ့ခါကျတော့အရန်ကို data တွေကအများကြီးရမှာလေအဲ့မှာအများကြီးရတော့သူကအဲ့မှာအများနဲ့မှန်တယ်လို့မပြောဘူးနော်အများနဲ့မှန်တယ်လို့မပြောဘူးနော်ဆိုတော့အဲ့ဒါကကိုယ့်ပုံမှာပဲတောင်းအောင်ရှိရယ်ကိုယ့်ပုံမှာပဲသူ့ကိုပြောလို့မရဘူးကိုကပဲတောင်းအောင်ယူရတာလေဥပမာကကိုဇွဲပြောသလိုပေါ့ကျွန်တော်အလုံးမှာကျွန်တော်မှရင်ကျွန်တော်ပဲတောင်းအောင်ယူရမှာလေအဲ့ဒါ AI လောက်တာပါလို့ပြောလို့မရအောင်လေဟုတ်တယ်မလားအဲ့အဲ့တဘောပဲပေါ့နော်သူကကျမတို့ကသူတို့အရန် rely လုပ်လာအရန်ကောင်းလာမှာနော်အရန်ကောင်းလာကျမတို့က positive သမားဆိုတော့အရန်ကောင်းတာကိုပဲကြည့်ပါတယ်ဘာဖြစ်လို့လဲကွန်ပျူတာစပေါ်တော့ကကြည့်ပြီးရင် internet စပေါ်တော့ကလေဘယ်သူများမှတ်မိလဲမသိဘူးနော် internet ကမြန်မာနိုင်ငံမှာမသုံးသင့်သေးဘူးလို့ပြောတယ်လေဟုတ်တယ်မလား internet ရှိတော့ပြီးရင်အဲ့ internet သုံးတဲ့အချိန်ကိုကျမဒီနိုင်ငံကို2013မှာပြန်ရောက်တော့ဘာသာရေးနဲ့ဆိုင်တဲ့ပွဲဟိုမှာတခုမှာပေါ့နော်အဲအင်တာနက်နဲ့ပတ်သက်ပြီးရောဟိုပေါ့နော်ကောင်းတဲ့ဘက်ကသုံးဖို့ကျွန်မပြောပြတာပေါ့လေပြောပြတော့အဲ့တော့ဘာပြောလဲဆိုတော့အင်တာနက်ကြောင့်နဲ့ခွန်ကြီးတွေကလူထွက်ကုန်လို့သာသနာမှာမရှိတော့ဘူးပေါ့ကျွန်မပြောလိုက်တယ်အ
အနာကလို့အခုမှထွက်တာမဟုတ်အခုရေးရထွက်မှာဖြစ်လို့မြင်မြန်ထွက်လေကောင်းလေပဲလို့ကျွန်မပြောလိုက်တယ်မှန်ပါတယ်နော်ဘလို့များဘလို့များမြင်လဲမသိဘူးနော်အင်တာနက်ရှိမှမဟုတ်ဘူးဒီနော်အခုရေးရလို့ထွက်တယ်ဆိုရင်တော့ထွက်တာမြင်မြန်သာသနာမှာမြင်မြန်အောင်ရှင်းနေတယ်လို့ထင်တာပဲကျွန်မမြင်တာတော့လေအခုဒီဟာမှာဆိုလဲအာကျွန်မအမြင်ပေါ့နော်ဒီ AI မှာ AI ကသူကအများကြီးကောင်းသွားမယ်စေပညာတွေမှာကောင်းသွားမယ်အခုကျမတို့ယောဂဖြစ်နေရနော်။သူကဗာပြောမလဲဆိုရင်အဲကျမခြာပွေထားတဲ့အသိသိထားတာပေါ့နော်။ဆေးပညာမှာသူကဒီလူပြောက်ကိုဟိုသူကစကန်ဖက်လိုက်တာနဲ့ဗာယောဂလေးဖြစ်တယ်ဘယ်လိုကုမလဲ။သူကသူ့ကသူသူသူကလူဆေးတွေပါတယ်ပါသူကနောက်ပိုင်းမှာလုပ်လာမှာလေ။ဆိုတဲ့အခါကျတော့ဆေးပညာပိုင်းမှာအရန်တိုးတက်လာမယ်။နောက်ပြီးတော့အားလုံးစိတ်ဝင်စားမယ့်အကြောင်းအရာတွေတစ်ခုရှိသေးတယ်။သူကအိမ်မှာရှိတဲ့ဆဲယုတ်တွေကတော့ထုတ်နေပြီလေ။ဆဲယုတ်တွေထုတ်မှာမှာအိမ်မှာမှာရှိတဲ့ဟာမှာမှာအကျမရင်းနဲ့ညီညွတ်တော့အစားအစာတွေချက်ပေးနိုင်တဲ့ဆက်ရုပ်တွေလည်းလာမှာနော်လာမှာပေါ့နော်အဲအဲ့လိုမျိုးလေးတွေပေါ့နော်အခုလောလောဆယ်ကတော့ကျွန်တော်က AI ကို kind တက်ဖို့အာ pro နဲ့အာဒါကအသုံးသူ့မေးတဲ့ခါမှာလေအဲကိုကမေးနိုင်ဖို့ပေါ့ lesson 1 minute အာ30 second 50 second တွေမှာပြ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 ဆိုချလာကိုလိုချင်တဲ့ဟာတွေအာတအဲလိုချင်တဲ့ဟာလည်းအရန်များမှာသူ့မေးရတယ်သူ့ကို one page report ရေးပေးအဲသူ့ပြောလို့ရတယ်အဟန်ဒရက် what report ရေးပေးအဲ့လိုပြောလို့ရတယ်ပေါ့နော်အပြီးရရင်ကိုစဲပြောသလိုပဲစာအုပ်သစ်ခိုင်းတယ်လို့ပေါ့လေစာအုပ်သစ်ခိုင်းတယ်ကျွန်တော်တို့စစ်ခိုင်းပါတယ်ကျွန်တော်လည်းစစ်ခိုင်းတယ်ပြီးရင် revive version လေးလုပ်ပေးအောင်လို့အဲ့လိုလေးလုပ်ခိုင်းတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နားအောင်ရောက်နေရလေကျွန်တော်တို့နားအောင်ရောက်နေရဆိုရင်ဒီကျွန်တော်တို့ကဒါမသိတာဒီပုံနေရာလဲကျွန်တော်တို့ရဲ့ data တွေကိုနားထောင်နေရပဲ listen လုပ်နေရပဲလေဆိုတော့မနေ့ကလည်းကျွန်မကိုပိုင်းလော့နဲ့သုံးချစ်တယ်ပေါ့လေအဲနောက်တစ်ခုက AI စကားပြောလို့ရတဲ့ဟာလေးပေါ်လာတော့လဲအဲကျွန်မလှမ်းပြီးတော့စကားပြောတာအရင်သဘောကျတာပဲအရင်သဘောကျတယ်ဆိုတော့လေနောက်ပိုင်းကျရင်အရင် boring တယောက်တည်းဖြစ်နေတဲ့လူတွေအကိစ္စတွေပြည်လဲသွားလိမ့်မယ်သူငါ့ကိုတချင်းဆိုပြกว่าငါ့ကိုဘာပြောกว่าပုံပြောกว่าပြီးရင်ဆီယမတွေကလုံးပြုတ်တော့မှာနော်ဘာဖြစ်လို့လဲသိလားကျမမြင်တာတော့လေ AI ကိုစာရှင်းခိုင်းလို့ရတယ်ဟိုတနေ့ကဟိုတနေ့လွန်ခဲ့တဲ့3 4ရက်ကလေးဟိုပေါ့နော်သူ့ကိုလေအဲကျမမေးတာသူ့ internet လည်းလုံးလို့ရအခုကျမပြောနေတော့လူတွေကိုပြောတယ်လို့မျိုးလေအဲခဏနေကိုကိုယ်စဲအဲခဏနေကိုမသိသေးရင်ခဏနေကိုမဆီယမဆူဆူရေးဆိုပြီးတော့အဲ့လိုပြောလို့ရတယ်ဆိုတဲ့ခါကျတော့လေတကယ်ဟိုဟိုပေါ့နော်အရန်ကိုကောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လူသားဘဝကိုဘလောက်ထိကောင်းလာမှာလဲလို့ခုနကစဉ်းစားတဲ့ဟာလေးဟုတ်ပြီစေပညာတွေကောင်းလာမယ်နောက်မှကျမကြားလာကျမစာဖတ်မိတာတွေပေါ့နော်အာလူတွေမသေးတော့ဘူးလို့လည်းပြောတယ်ရေးတာတွေ့တယ်နော်အာ2000နဲ့ဟိုပါပေါ့နော်သူပြောထားတဲ့ခုနှစ်ရှိတာပေါ့နော်အဲ့ခုနှစ်ကြာရင်လူတွေကမသေးတော့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလဲပြောတယ်ပေါ့နော်စေကုလို့ရမယ့်ဟာတွေပေါ့သူတို့ကုလာမှာပေါ့လေအဲအဲ့ဒါလေးတွေကျွန်မဖတ်ရတယ်ပေါ့နော်ဒါကျွန်တော်စောင့်ကြည့်လို့ရကျွန်မတို့ ਨੇ ကျွန်မတို့ဘဝထဲကိုဝင်လာတဲ့ AI ပေါ့နောက်တစ်ခုကအရင်တော့ကလေကျွန်မတို့ကားမမောင်းတတ်ရင်စိတ်နှောင့်ယှက်မဖြစ်ရဘူးလားအခုဆိုရင်ဘာဖြစ်လဲ Tesla ပေါ်လာတဲ့ခါကျတော့ကားမမောင်းတတ်လဲပြဿနာမရှိဘူးနောက်ပိုင်းကျရင်မောင်းသူမဲ့ဆိုကားမောင်းတတ်เสียမလို့တော့ဘူးပေါ့နော်ကျမတို့အရင်တော့စူးစမ်းပန်းစားလေ့လာခဲ့တဲ့ဟာတွေကုတ်တင်နေကျမတို့ရေးเสียမလို့တော့ဒီခေါင်းထဲမှာအများကြီးရတာလည်းမလို့တော့ဆိုတော့ကျမတို့တွေလူသားတွေကျမတို့ဘဝတွေကို AI ကဝင်လာတဲ့ခါကျတော့ကျမတို့အတွက်ကိုအကူအညီလဲရစေမယ်ဒါဆိုလို့ရှိရင်လက်ရှိမှာသုံးနေတာလေးရှိရင်လေမျှဝေပေးပါအောင်ဘယ်သူများသုံးနေတာရှိသည်လဲမသိဘူးเนาะကြံတဲ့လူတွေတည်းကလေဒီမှာဒါလေးကလည်းဆွေးနွေးပွဲဆိုတော့လေကျမတယောက်တည်းပြောတာတက်ကိုလေကြံတဲ့လူတွေလည်းဆွေးနွေးပေးပါအောင်เนาะဟိုပါပေါ့စက်တာတိုင်းမှာတော့ဝင်လာတာကိုကျမတို့သိနေရတယ်မြင်နေရတယ်ကျမဆိုလို့ရှိရင်ကျွန်တော်သိတဲ့လူလည်းရှိရယ်မသိတဲ့လူလည်းရှိရယ်ဒါကတော့ကျမက 2C2B ရဲ့ project director တယောက်ပါမြန်မာနိုင်ငံကို2013ကပြန်လာတာပါနိုင်ငံသားမှာ10နှစ်အလား ID နဲ့ပတ်သက်ပြီးတော့ပဲဤပညာနဲ့ပတ်သက်ပြီးတော့ပဲလုပ်ခဲ့တာပါ Thai မှာရော Singapore မှာရောပေါ့နော်ဆိုတဲ့ခါကျတော့ဒီနိုင်ငံမှာတော့ပြန်လာပြီးတဲ့ခါမှာ fintech နဲ့ပတ်သက်တာတွေလုပ်တယ်ကျမဝါသနာပါတဲ့ volunteer လုပ်ပြီးကိုလုပ်တယ်ပြီးွားရင်ကျမရင်းနဲ့ sorry စာတင်တဲ့ဟာနဲ့ပတ်သက်ရင်ပြီးဘာသာရေးနဲ့ဟာနဲ့ပတ်သက်ရင်ကျမ ID တောက်တူမရအကုန် live လုပ်ပါတယ်ဒီဟို host လုပ်တာအစအကုန်လုပ်ပေးပါတယ်ဆိုတဲ့ခါကျတော့လေဒီ AI ကိုတွေ့တဲ့ခါကျတော့ကျမတော်တော်AI ကကိုယ့်ဘဝထဲကိုဝင်လာတာပေါ့အဲ့တော့အားလုံးရဲ့ဘဝထဲမှာလဲဒီ AI ကိုခိုင်းစားစေချင်တာအသုံးချစေချင်တာပုံချစေချင်တာပေါ့နော်လွယ်ကူတတ်နာစေချင်တဲ့ဆန္ဒပေါ့ဟုတ်ဟိုတနေ့ကအဲတိတ်မကြသေးဘူးပေါ့လွန်ခဲ့တဲ့တစ်ပတ်ကပေါ့
ကျမက proposal က7နာရီခွဲမှာကျမကိုပြောလာတယ်7နာရီခွဲမှာပြောလာတယ်9နာရီနောက်ဆုံးလို့ပြောတယ်ဆိုတော့ကျမကနာရီခွဲပဲအချိန်ကအဲ့ proposal ကလည်းကျမကလည်းဘယ်နှစ်လောက်စူးစမ်းခဲ့ရတဲ့ဟာလဲဆို7နှစ်လောက်စူးစမ်းခဲ့ရတဲ့ဟာဆိုတော့ဒါလေးကလည်းကျမပြီးသွားချင်တာပေါ့နော်ကျမပြီးသွားချင်တဲ့ခါကျတော့ AI ရဲ့အကူအညီနဲ့ကျမလိုချင်တဲ့အချက်လက်လေးတွေထည့်ပြီးတော့ကျမမှာခေါင်းစဉ်ရှိပြီးသားကျမတွေးထားတာရှိပြီးသားကျမအချိန်မီသွားတယ်ည9နာရီလေဆိုတော့ပို့လိုက်နိုင်တယ်ပေါ့အဲ့လိုပဲကြံတဲ့လူတွေကလည်းလေကိုယ့်ရဲ့ဘဝထဲမှာကိုယ့်ရဲ့အလုပ်ထဲမှာအာထျောက်စွာအသုံးချနိုင်ဖို့ပေါ့အာဆိုတော့လူသားတွေရဲ့ဘဝမှာအဲကျမတို့ AI ကိုအသုံးအကျိုးရှိစွာအသုံးချနိုင်ဖို့ပေါ့ဟုတ်ကျန်တဲ့လူဘယ်သူများမျှဝေအောင်မလဲမသိဘူးเนาะမျှဝေသေးပါအောင်ရှင့်အဲ discussion ဆိုတော့လေအပြန်အလှန်ပြောချင်လို့တရားကိုရေးလိုက်တာเนาะဘာဖြစ်လို့လဲဆိုရင် live ဆိုရင်ကျွန်မတယောက်တည်းပြောနေရမှာဆိုကျွန်မတယောက်တည်းပြောဆိုရင်တော့ပြောလို့ရပါပဲလေအပြန်အလှန်ပြောတာလေးကပို့ပြီးတော့ edit ဖြစ်အောင်လို့ပါဟုတ်လက်ရှိသုံးနေတဲ့လူတွေပြောပေးပါအောင်ရှင့်ဘယ်သူများသုံးနေသေးလဲเอไอเนี่ยวิดีโอลงกูได้หรือสิล่ะดีเพื่อนเนี่ยมาจม้าเอไอเนี่ยวิดีโอดิลงกูได้เอไอเนี่ยวิดีโอลงได้ค่ะมาอย่างอ่ะเฉยๆเนี่ยอย่างน้องอ่ะส่วนจม้าก็บาลงอ่ะเลยส่วนเอไอโนดิอ๋อเอไอโนบาลงอ่ะเลยส่วนซะบ่อย่างน้องก็วิดีโอหาโกตื่นน้านี่แหละเสียขอพี่รอတင်တာနေလောက်ခဲ့ပေးမှုတယ်အာ Facebook မှာတင်ဖို့ video short video လေးတင်ဖို့အာပေါ့နော်ဒီဒီ product နဲ့ပတ်သက်ပြီးတော့တင်ဖို့ပေါ့အခုကျတော့အဲ့ဒါတွေမလိုတော့ဘူးဘာလို့မှမလိုတော့လူ90တယ်အခုကျွန်တော်တို့ကြုံနေရတာကလေပညာရှင်ပြက်လက်တဲ့ပြဿနာလဲကြုံနေရမှာလားပညာရှင်ပြက်လက်တဲ့ပြဿနာလဲကြုံနေတော့လေကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုကျွန်တော်တို့က AI ကိုခိုင်းစားဖို့လိုတယ်ပေါ့နော်ခိုင်းလို့ရတယ်ဘာလုပ်ဖို့လိုလဲဆိုရင်တစ်ချောင်း video လေးလုံးမယ်အဲ့ပြီးရင်အခု4မှာဘာလို့မှမသုံးရသေးရင်သုံးစေချင်တယ်အာ create picture လို့ပြောပြီးတော့ကိုပြောချင်တဲ့ပုံပုံ create လုပ်လိုက်ပါပြီးွားရင်လည်းအဲ့ဒီမှာဥပမာအဖြစ်တိမ်နေပါတယ်ဆိုငါ့ကိုငှက်၄កောင်ထည့်ပေးပါငှက်၅កောင်ထည့်ပေးပါပန်းလည်းပဲအပြင်ကြည့်ပါလုပ်ကြည့်ပါသူက free pay သုံးတာတော့မေးအလိုက်လုပ်ကြည့်ပါဒါဆိုရင်ကျွန်တော်တို့က Photoshop ကြီးတီးနိုင်ရင်တတ်တတ်ဆရာမလို့တော့ဘောဘယ်လိုကူကူလုပ်လို့ရတာပေါ့ဟုတ်တယ်နော်အာနောက်တစ်ခုကဘာတွေရှိအောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ကအာကွနာ HR တွေ HR တွေမှာလည်းဝင်လာပြီเนาะ HR တွေမှာလည်းဝင်လာပြီကျမရေးကိစ္စတွေမှာလည်းဝင်လာပြီအဲပြီးွားရင်တော့မော်တော်ယာဉ်နဲ့ပတ်သက်တဲ့ဟာတွေမှာလည်းဝင်လာပြီသူ့ sector တွေလိုက်ဝင်နေတာတော့တော်တော်အချိန်ကြာပါပြီဒါပေမဲ့အခုမှပို့ပြီးတော့အပြင်ကိုရောက်လာတာပေါ့เนาะအပြင်ကိုရောက်လာတဲ့ပြင်ကျွန်တော်တို့သုံးနေတဲ့ဟာလာ Microsoft Word လူတိုင်းသုံးနေကြတယ်အခု Zoom သုံးနေတယ် Zoom မှာတွင်ကို AI Assistant ဆိုပြီးတော့ပါလာတယ်ဘီနာလေးမှာလေကျွန်တော်တို့ကို AI Assistant ဆိုပြီးတော့သူကပါလာတယ်ဒီလိုမျိုးပဲနောက်ပိုင်းကြလို့ရှိရင်ဒီသုံးလို့ရတဲ့ပိုကောင်းတဲ့ဟာလေးတွေပေါ့ AI ဟာလေးတွေလည်းလေကျွန်တော် group လေးမှာလေဒီလူတွေကအကုန် join လာရတဲ့အတင်းနဲ့အဲ့ဒီမှာလည်းလေကျွန်တော်တင်ပေးမယ်ကျွန်တော်တင်ပေးမယ် short video လေးလောက်ပြောလဲတင်ပေးမယ်အဲ့ဒါပါလဲဆို video လေးလောက်လို့ရတာရှိတယ်အဲ့ဒါမှာ idea လောက်တာဒီဘွဲ့ထဲမှာဘယ်သူများလေ page ခြံတဲ့လူရှိလဲကျွန်တော်တို့ကျွန်တော်တို့မှာတော့ဟိုပါပေါ့ဈေးရောင်းတဲ့ page ပေါ့ဒါမှမဟုတ်ကျွန်တော်တို့ရဲ့တခုခု page ပေါ့နော်ကင်ထားရတဲ့လူတွေရှိတယ်ဆိုရင် marketing လုပ်တဲ့လူတွေရှိတယ်ဆိုရင် marketing skill ကိုတလားလာရေးပေးပါဆိုရေးခံလို့ရတယ်အပြီးရင်နောက်တစ်ခုကစာလေးရေးလိုက်တယ်ဥပမာအဖြစ်ဒီနေ့ဆိုရင်ဗုဒ္ဓနေ့ကစုံလာပြီဗုဒ္ဓနေ့အဲဒါမှမဟုတ်အကြောင်းအရာတစ်ခုပေါ့အဲ့ဒါကြီးစာလေးကိုလုပ်ပြီးတော့ရေးပြီးတော့မြန်မာလိုဟာပဲနော်အဲ့ဒါလေးကို page ဆုပ်ပြီးတော့ please create a picture လို့ပြောပြီးတကယ်ကုတ်ထဲမှာအဲ့စာလေးပြစ်ထည့်လိုက်အဲ့အဲ့ဒါဆိုပုံလေးထွက်လာတယ်တခါတည်းရမှာတော့ခုနကကိုယ်ဆွဲပြောသွားတယ်လို့ပေါ့နော်တခါတည်းရမှာတော့ကျမတို့လိုချင်တဲ့ပုံမဟုတ်တာကြီးထွက်လာတတ်တယ်အဲ့ဒါဆိုရင်ကိုယ်ရေးတဲ့စာလေးကိုနည်းနည်းပြန်ပြင်ရမယ်ပေါ့ငါတော်တော်မြန်တာတော်တော်လုံးလုံးကောင်းတာဒီနေ့ကတော့ဆွေးနေတာမလို့လေတကယ်တော့နောက်ပိုင်းကျလို့ရှိရင်ကျမဗာလေးကြီးလုပ်ပေးမယ်ဆိုရင်ဗီဒီယိုလေးတွေဘယ်လိုအသုံးပြုရဲဘယ်လိုလေးလုပ်တယ်ပြီးရင်ဥပမာအဖြစ် summarize ဘယ်လိုလုပ်ခိုင်းလဲ marketing ကိုဘယ်လိုဟိုပါပေါ့နော်marketing plan တွေဘယ်လိုဆွဲတယ်ဒါလေးလုပ်မယ်ပေါ့နော်ဒါဆိုကျွန်တော်တို့ဘွားတယ်ဟိုသူဝင်လာတော့ပုံမသက်သာသွားဘူးလား
အဲဒါမဲ့ပိုတက်တာသွားတယ်လို့ဟုတ်ကဲ့ဟုတ်ကဲ့လက်ထောင်နာပြောပါရှင်မတင်စားပြောဟုတ်ဟုတ်ကဲ့ဟုတ်အဲကျမကSME လုပ်ငန်းရှင်ပါရှင်ဟုတ်ကဲ့ဟုတ်ကဲ့ကျမမှာ page လေးက3ခုရှိပါတယ်ရှင်ဟုတ်ကဲ့ဟုတ်အဲ့တော့ကျမဒီဆရာမပြောတဲ့ဒီ AI ကိစ္စကိုအရန်ကိုစိတ်ဝင်စားပါတယ်ဒါမဲ့ကျမ technology နဲ့လည်းအရန်ဝေးပါတယ်ဆိုတော့ဟုတ်ဟုတ်အဲ့ဒါကျမလုပ်ငန်းအတွက်ပေါ့နော်ကျမအခုဒီဆရာဝန်လုပ်ငန်းအတွက်ဆရာဝန်နှစ်ယောက်နဲ့ပေါ့နော်တိုင်ပင်ဖို့တောင်းအပ်ထားပါတယ်ဒါပေမဲ့အခုဒီဆရာမပြောလိုက်တဲ့အချိန်မှာတော့ဒီတတော်လေးကိုပေါ့နော်အဲအလင်းရသွားသလိုဖြစ်ပါတယ်ဥမလီရကောင်းတယ်ဆရာမဟုတ်ပြောပြမယ်ဆရာမတကယ်လို့ဟိုဆရာတွေနဲ့ပတ်စံလက်မလွန်သေးဘူးဘာမှဝဆိုရင်လေကိုဘကိုလုံးစေးခြင်းနဲ့ကိုဆွေရတာပြုံးနေပြီတကယ်တက်တာတကယ်တကယ်လုံးလို့ရတာကျမဆိုလို့ရှိရင်လေဘာလုပ်လဲဆိုရင်လေသူ့ကိုတစ်ချိန်လုံးခိုင်းတာသူ့ကိုတစ်ချိန်လုံးခိုင်းတာဆရာမရေမတင်တာရေပေါ်တော့ SME နဲ့ပတ်သက်တဲ့ဟာတွေကိုလေသူ့ကိုဘာပြောခိုင်းမလဲအဲကိုနဲ့အရေးခိုင်းလို့ရတယ်ဆရာဆော့ဗီဒီယိုဆိုလို့ရှိရင်လေဆော့ဗီဒီယိုဆိုလို့ရှိရင်သူ့ကို idea လေးပါလုပ်ပေးပါပြောလို့ရတယ်ဟုတ်ပြီငားရဲ့အလုပ်ကတော့ဒီဟာဟုတ်ပြီငားရဲ့ product ကတော့ဒီပစ္စည်းအာဟုတ်ပြီ idea generate လုပ်ပေးပါဆိုသူက picture တွေပါပြပေးတာအမလေးရန်ကောင်းတာနော်30စက္ကန့်တွင်းမှာ create လုပ်ပေးတာ30စက္ကန့်တွင်းမှာ create လုပ်ပေးတာ30စက္ကန့်မှာကြာတယ်နော်အော်အဲ့တော့မှ free ရတဲ့ဟာတွေကိုကျွန်မလုပ်ပေးမယ်အဲတကယ်လို့နောက်ကျရင်ဆီယမ်မကိုယ့်ဘက်ကိုကြိုက်သွားတယ်ဆိုရင် concert တက်နေတယ်ဗါတယ်လေ concert တက်နေရင်အစားထိုးလို့ရမှန်နေမနဲ့ကွန်ဆာတန့်နေကိုမလို့တော့တာမလို့တော့တာဆိုတာခုနကပြောသလိုပေါ့ကွန်ဆာတန့်ကဗီဒီယိုလို့ပြောဥပမာအဖြစ်ကွန်ဆာတန့်ကစေပညာလို့ပြောရင်စေပညာပဲသိမယ်ဟုတ်ပြီကွန်ပျူတာတက်ကနီကယ်တက်ကနီရှင်တယောက်ကိုကျွန်မမေးရင်သူ့ကွန်ပျူတာပတ်သက်တာတောင်မှ software လား hardware လားရှိသေးတယ်နော်ကိုဇွဲသိတယ်မလား software သမားကို hardware လားမလုပ်ခိုင်းနဲ့ကျွန်မတို့မသိဘူးကျွန်မတို့ general လောက်ပဲသိမယ်ဒါပေမဲ့သူကအကုန်သိတယ်သူကအကုန်သိတယ်ပေါ့နော်ဆိုအဲ့တော့ကျမတို့ကဘာလို့လို့ရလဲဆိုရင်အဲ့ဒီ short video လေးတွေလုပ်မယ်အဲအဲ့မှာလေအာကိုကပို့ပြီးရေသွေးကောင်းကောင်းသုံးကျင်တယ် limitation မဖြစ်စင်ဘူးဆိုရင်ဒေါ်လာ20ပဲပေးရတယ်တစ်လလုံးမှဒေါ်လာ20က9000 8000ပဲကျတယ်ဟုတ်တယ်မလားဆရာမတို့လူခန့်မယ်သူများကိုဟာလာ consultant လုပ်မယ်ဆို5သိန်း10သိန်းအတားလေးကုန်ပါပြီအဲ့ဒါဆရာမကြိုက်တာဟုတ်ချင်မှာဟုတ်ပါဆရာမကြိုက်တာဟုတ်ချင်မှာဟုတ်ပါဆိုတော့ free ရတဲ့ဟာတွေနဲ့ကျွန်မပြပေးမယ်တကယ်လို့မှကြိုက်တယ်ဆိုရင်ဆ iam မတို့က SME လို့ပြောရင်ဆ iam မတို့ SME တွေကအဲ SME တွေကအဲ့လိုပေါ့နော်ဟို visa card တို့ရှိရဘာတွေရှိတယ်မလားဟိုအရင်မှာရှိရဲ့ card တွေသုံးလို့ရတယ်ယူပြီးမှလေရိုးဟာတွေမသုံးညာသူကတခါတည်းပတ်စံမဖြတ်ဘူးတစ်လချင်းစီဖြတ်တယ်မကြိုက်ရင်ရက်လိုက်လို့ရတယ်တစ်လကျော်ကိုဒေါ်လာ20ပဲအဲအဲ့ဒါလေးသုံးလို့ရတယ်ပေါ့နော်လိုအပ်တယ်ဆိုရင်လေအဲ့ဒါလေးလည်းလုပ်ပေးလို့ရပါတယ်အဲ UAB ရဆိုလို့ရှိရင်လေအာကျမသားတွေကိုဆိုဘာလုပ်ထားလဲဆိုရင်ဟို credit card တွေမပေးဘူးဟို prepaid card ပဲပေးထားတယ် prepaid card ဆိုရင်5000ဘိုးဆိုရင်5000ဘိုး3000ဘိုးဆို3000ဘိုးဆိုတော့ ticket ကပတ်သွားရင်လည်းပြဿနာမရှိဘူးပေါ့နော်တိုးတော်ညာလည်းကျမပေးခြင်းတဲ့ message ကတော့ဒီဟာတွေကို free version နဲ့အရင်သုံးကြည့်ချိန်မှာပတ်စံပေးပြီးသုံးလို့ရတယ်လူတွေကကြာရင်video create လုပ်တဲ့လူဆိုရင်ဆ iam မရေဟိုးခစ်တုံးကတော့မှ video တခုကို360လောက်ပေးရတယ် short video เนาะအဲ့ဒါဘာလဲခန်းချင်းဒီကလီပြတာတို့ဘာလို့ရွှဲရွှဲရွှဲလောက်တာလေးပဲအခုကဆ iam အားရဲဆိုတနေ့တွေမှာအခု50တရားတခါတည်းလုံးလို့ရတယ်အပြီးတော့အဲ့ဒါတွေရလေပေါ့ပေါ့ပါပါပဲကျွန်မကဘာလို့ပေးမလဲဆိုရင်ကျွန်မရဲ့ group ထဲမှာအဲ့ဒါတွေအကုန်လုံးကိုတင်ပေးမယ်တင်ပေးမယ် youtube မှာတင်ပေးမယ်ဆ iam တို့လေးလာလို့ရတယ်တဆင့်ချင်းစီတဆင့်ချင်းစီဘာမှမလုပ်တတ်လုပ်တတ်ဆ iam မလုပ်ဘူးကလစ်နဲ့ပြီးတော့ကိုလိုချင်တဲ့ပုံစံအဲအဲ့ဒါကိုကျွန်မတို့ကဒီဇိုင်နာကိုရွေးမယ်ဟိုတွေကိုရွေးမယ်ဆိုရင်အာဗီဒီယိုသမားတွေကိုရွေးမယ်ဆိုသူတို့ကအမလေးငါတို့အာအထုတ်ထားတာဆယ်ရက်တောင်မှပြီးမင်းသမီးကစိတ်မရှိတာလာအောင်မယ်ဟင်းမင်းသားအသေးဆောင်တဲ့လူကစိတ်မရှိတာလာအောင်မယ်အဲကျွန်မတို့ပရိုဂရမ်မာတွေလို့ပေါ့အိုးကိုကအသေးလေးရေးထားတာညမိတ်ပဲရေးထားတာမန်နေဂျာမကြိုက်ဘူးဆိုစိတ်ညစ်တာပဲဟလားအဲအဲ့လိုမျိုးပေါ့နော်ဒီ group ထဲမှာမန်နေဂျာတွေများတယ်ဆိုတော့အိုး sorry ဟို programmer တွေဒီ IT နဲ့ပတ်သက်တဲ့လူတွေများတယ်ဆိုတော့လေဆိုတော့ကျွန်တော်တို့ daily life မှာလုပ်ငန်းထဲမှာထည့်သုံးစေချင်တာထည့်သုံးလို့ရချင်တာပေါ့နော်ဟုတ်ကဲ့ပါဟုတ် channel လူဘယ်လိုများများအောင်မလဲရှင်မေးကြပါဦးဟုတ်ပြောဝိုင်းပြီးတော့သုံးနေတဲ့လူတွေလည်းပြောကြပါအောင်ရှင်ဟုတ်
ဟုတ်လက်ရှိမှာဗီဒီယိုသုံးနေတဲ့လူရှိလားရှင်ဗီဒီယိုသုံးနေတဲ့လူဆိုတာလေဗီဒီယိုခရီးလုပ်တဲ့လူရှိလားကျမစီမှာတော့ video creating team ပေါ့နော် design designer တွေဒီ team တွေတော့ရှိတယ်ရှင်ပြီး marketing team တွေရှိတယ် operation ပတ်သက်နေနိုင်ကုန်မှာအဝင်တဲ့ရောက်20ကျော်လောက်ရှိတယ်ဒီအတွက်သုံးရတာပဲပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကျမရဲ့ကျမအလုံးရဲ့ဤပညာအစ်စ်တွေလဲကျမအများရန် update လေးလာနေရတော့ဒီ AI ဆိုတဲ့ဟာကြီးကဘာမှမသိပေမဲ့ဘာရဲ့ပေါ့တကယ်စရlink ကိုပေးတာတရားနာတဲ့ link မှတ်လို့ပြီးတော့ဗာဒီ AI link ဆိုတော့ဝင်ကြည့်လိုက်တာဟုတ်တယ်ဟုတ်တယ်မေတ္တာကလူကလာတာတင်တယ်ဒီမှာဟုတ်လားအော်မတ်တီတီဆိုရဲ့တငယ်ချင်းမှာရှင်အော်အော်မတ်တီတီဆိုရဲ့တငယ်ချင်းဟုတ်တယ်ဟုတ်တယ်မတ်တီတီဆိုရဲ့တငယ်ချင်းဆိုတော့မတ်တီရကျွန်မအဲ KM အမောင်း OGMD ရဗလားကျွန်မ OGMD ရအရင်တော့ဝန်ထမ်းအောင်မှာမတ်တီတီဆိုရဲ့ဆိုတာကျွန်မတို့အရန်ချရတဲ့အမကြီးပေါ့နော်အဲ့ကြရဲမိုင်ပေါ့ဟို KMD ကမိတ်ဆွေတွေပါဟိုမေတ္တာကျွန်မမေတ္တာပြုတဲ့ဟိုပါပေါ့နော်အာတကယ်တော့ပြောရင်တော့ကျွန်မစာတမ်းပြုစုရင်းနဲ့အဲ့ဒီမေတ္တာ group တွေ create လုပ်ဖြစ်တာပါအာစာတမ်းပြုစုရင်းနဲ့ဆိုတာဘာသာရေးလေဟိုနိုင်ငံခြားပြန်လာတော့ဟိုမှာအလုပ်လုပ်တယ်အလုပ်မှာအလုပ်လုပ်တဲ့ပုံစံစမ်းမြန်မာနိုင်ငံကိုရောက်လာတဲ့ခါကျတော့ကျွန်မဝန်ထမ်းတွေကိုအချုပ်တဲ့ခါမှာကျွန်မဟိုဘလိုကောမလဲတရားစခန်းသွားတရားရှင်ဖို့တရားစခန်းသွားအဲအဲ့ဒါ3နှစ်လောက်တော့10ရက်10ရက်သုံးနှစ်လောက်တော့ဇက်တိုက်လို့ရင်းနဲ့ဘာသာရေးကိုဇက်တိုက်လို့ဖြစ်သွားတယ်ပေါ့နော်ကျေးဇူးတင်ရတာပေါ့နော်ဒီနိုင်ငံအကျိုးပြန်ကြည့်ရပါဘောဆရာမစိတ်မပူနဲ့အရန်ဟိုမှာဖြစ်တယ်အဲ့ဒါဆိုရင်ဆရာမ team ကလည်းဒါဆိုရင်ဆရာမလုပ်ငန်းဝင်ထဲမှာအဲ့လိုလိုပြောရင်ကျွန်မတခုစဉ်းစားမိတယ်ကျွန်မအခုဟိုဝန်ထမ်းတွေထွက်တာနဲ့ရင်မဆိုင်နေရဘူးလားအဝင်ထမ်းတွေကတော့မထွက်ချင်ကြဘူးပေါ့သူတို့ကြည့်ရတာဒီငွေကြေးလဲအလုရှာအခက်လို့လားတော့မသိဘူးမထွက်ချင်ကြပေမဲ့ကျွန်မအဲ့အတွက်တချို့ဝန်ထမ်းတွေကအရေးချင်းမပြည့်ဝဘူးနေဖြစ်နေတယ်ဟိုကျမတို့လုပ်ငန်းကအခုကလေ turning point ကိုရောက်နေတာပေါ့ level တစ်ခုကနေ now level တစ်ခုတက်တဲ့ turning point ကိုရောက်နေတဲ့အချိန်မှာလက်ရှိဝန်ထမ်းတွေရဲ့ quality ကကျမတို့အတွက် main ကြနေတဲ့အတွက် quality မြင့်တဲ့ဝန်ထမ်းထပ်လို့နေရပေါ့နော်အဲ့လိုမျိုးအခက်အခဲလေးဖြစ်နေတဲ့အချိန်မှာဒီဟာလေးကြားလိုက်ရတော့လေအဲ technology လည်းတိတ်နာမနေပေမဲ့လည်းကြားရတာဝမ်းသာသွားတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဒီအားကြတော့လေတော့ခိုင်းတတ်ဖို့ပဲလို့တာ technology တိတ်မလို့ဘူးအော်ဟာလာကိုလိုချင်တဲ့ပုံစံနဲ့အာ mindset လေးရတယ်ဆိုရင်လုံလို့ရတယ်ပေါ့နော်အဲ့ဒါရယ်ကျမဆိုလိုတာတခြားမဟုတ်ဘူးကျမတို့ဘန်နေနဲ့ရောဟိုပါပေါ့နော်လုပ်ငန်းအများစုပေါ့နော်အာကလူငယ်လေးတွေကအဲ့လိုမျိုးပေါ့အကြောင်းကျိုးမညီညွတ်တဲ့အခါကြတော့လေအာဟိုဟာပေါ့နော်ဟိုထွက်ကြရတယ်အများကြီးပဲနိုင်ငံခြားကိုသွားကြရတယ်လေနိုင်ငံခြားကိုအများကြီးသွားကြတဲ့ပြဿနာနဲ့ဝန်ထမ်းလျှော့ပါတဲ့ဟာကိုရင်ဆိုင်နေရတာပေါ့နော်ဆိုတော့အခါကျတော့ကျွန်မဆိုလိုတဲ့အဓိပ္ပာယ်ကတော့အဲ့ဒီပြဿနာကိုလည်းဘာလို့လို့ရလဲဆိုရင်ဝန်ထမ်းတယောက်ကိုသူ့ဘာသူဗီဒီယိုလုပ် create လုပ် photoshop လုပ်ဆိုရင်တပတ်မှာတပုတ်နှစ်ပုတ်ထွက်ဖို့ဖြစ်ဖြစ်ညီညီပဲ idea generate လုပ်ဖို့ဖြစ်ဖြစ်ညီညီကျွန်မ video creating team ကဒီသူတို့ဒီ team တစ်ခုလုံးကိုခိုင်းတာတောင်မှတပတ်မှာ3ပေါင်းတောက်ပဲသူတို့ထွက်နိုင်တယ် yes အရာရန်တော်နေပြီဆီယမရန်တော်နေပြီဘာဖြစ်လို့ तू ကရိုက်ရသေးတယ်တိဖြတ်ရသေးတယ်အချိန်လန်းရန်ကုန်တယ်အဲ့တော့ဆီယမဟို free version လေးကျွန်မဒီဟိုကနေတင်ပေးမယ်တင်ပေးပြီးွားရင်အဲ့ဒါလေးကိုကြိုက်ရင်ဒေါ်လာ20နဲ့ subscribe လုပ်လိုက်ရင်တခြား feature အစ်စ်တွေထပ်ရမယ်ထပ်ရတဲ့ခါကျရင်အမလီဆီယမအဲ့ဒါအသုံးရတာအရန်စင်ပြေလိမ့်မယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျွန်မဒီစုတင်ပါလေဟုတ်ဟုတ်ကဲ့ပါရှင် AI ဟိုစိတ်ဝင်စားသူများ group လေးလုပ်ထားရယ်ပေါ့နော်အဲ့ဒီထဲမှာအဲ့ဒါလေးဟိုဟာလုပ်စီခြင်း ਨੇ နောက်တစ်ခုက marketing plan တွေဆွဲတဲ့ခါမှာလည်း SME မှာ marketing plan မှာကိုယ့်ရဲ့ product ကပါလဲပါလဲပေါ့နော်အဲ့ပုံမှာမူတည်ပြီးတော့ကိုကတစ်လလုံးစာဆွဲခိုင်းလို့ရတယ်အ तू က Monday မှာဘာလို့ Tuesday မှာဘာလို့အဲ့လိုတေချာရေးပေးတာနော်အပြီးွားရင်ဟိုဆီမစီမှာ design ဆွဲတဲ့လူရှိလား Photoshop ဆွဲတဲ့လူရှိပါတယ်ရှင်เออไอ้วนังโอ้ลาซาไปอ่ะเยอฉิงซ้องอ่ะเยบาเยญาเยဆိုရင်โอ้มาตู้โหหัวโหลุกขึ้นไล่ไอ้หลูโหเว้ยเลยไอ้ไอ้คลีโหเว้ยดาริโหคายตัดอ๋อปอเนาะอซอตอจาเสี่ยม่าเยดาပြောไล่ลงมาตรุโหลุกหยุดเลยဆိုแล้วจม่าตรุโหลุกก่อนโหลุตรุพี่กูซวยบลูพี่กว่ามะแลจม่าโหลุกก่อนโหลุตรุเมียผิดกูมะล่ะจิโอมาตะအဲ့ရှာနေရတာပေါ့နော်အခုဒီဗီဒီယို editing နဲ့ designer ဝန်ထမ်းတယောက်ရှာနေရတယ် sales and marketing tele sales ရောပေါ့နော် sales and marketing တယောက်ရှာနေရတယ် finance တယောက်ရှာနေရတယ်ပြီးလို့ရှိရင်အဲ့လိုမှနောက်ထပ်လည်းနှစ်မျိုးလောက်ရှာရတဲ့ဝန်ထမ်းတွေကထပ်များနေပါတယ်
အမလေးဆီယမရဲ့အဲ့ဒီဟို account ကိုလွယ်လေသူကအများကြီးလုပ်ပေးနိုင်တာသိလားအများကြီးလုပ်ပေးနိုင်တာဆိုတာလေဟို account ကိုလည်းသူတို့ PNS ဆွဲတဲ့အထိပါလုပ်ခိုင်းလို့ရတယ်အပြီးွားရင်သူ့ကိုတွက်ချက်တဲ့ဟာတွေလေ marketing cost တွေအလူလူလီမွန်သိလားမသိ US ကလူလူလီမွန်ဆိုတဲ့ဟာရဲ့သူ့ရဲ့ဟာကိုကျမတို့ကဘာလုပ်ခိုင်းလို့ရလဲဆိုတော့ AI ကိုသုံးပြီးတော့အဲ့မှာ certificate ယူလို့ရတာရှိတယ်ကျမရတိုင်းလဲရှိသေးတယ်မကြသေးခင်မှာစမ်းထားတာဆိုတော့အဲ့ကလေးတွေကိုအဲ့ဒါလေးလုတ်ခိုင်းလိုက်ရင်သူက AI ကိုကောင်းကောင်းသုံးတတ်သွားလိမ့်မယ် AI ကိုကောင်းကောင်းသုံးတတ်သွားပြီးတော့အမားရဲ့လုပ်ငန်းကိုပို့အဆင်ပြေအောင်လုတ်ပေးလာနိုင်လိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတော့လုပ်လို့ရတယ်ဆီယမဟုတ်ဟုတ်ကလေးကလေးကျမ staff တွေကကျမကိုရိုင်းကိုကိုရိုင်းကတော့ခက်တုံတုံမိမကြီးပါပဲဒါပေမဲ့ကျမကိုရိုင်းလည်းတတ်ထားခြင်းပဲပေါ့နော်တအတဲ့ူကလလေူးတယ်ဘဒုမဟိုပါပေါ့နော်ကိုရိုင်းတက်ထားတော့မှမင်းဒါလေးကိုဒီလိုပြင်လိုက်ဥမာကျွန်မအလွယ်ဆုံးပြောရရင်ကျမတို့အားလုံးယောက်ျားတွေရောမိန်းမတွေရောကိုကနေ့တိုင်းသမင်းစားတဲ့အတွက်ကြောင့်ကိုစားကျင်တဲ့ပုံစံကိုမဟုတ်ဘူးချင်သွားတယ်ကို့ကိုလုပ်ပေးမဲ့လို့ရှိရချင်သွားရင်ငပြာကြီးလေးနည်းနည်းထည့်လိုက်အဲအဲ့လိုပြောလို့ရရနော်အတောင်းမို့ရင်ဘာလေးထည့်လိုက်ဘယ်စုံငပိလေးဖြော်လိုက်အဲဟုတ်ပြီဒါဆီယမကိုကတက်ထားဖို့လို့တယ်ကျမတို့ကတက်ထားမှသူများကိုဆရာလောက်ရတာနောက်မဆိုရင်သူတို့ညာချတာခံနေရမှာပေါ့ညာချတယ်တော့မဟုတ်ပါဘူး trust မရှိတာတော့မဟုတ်ဘူးပေါ့နော်သူတို့ကူညီလို့ရတာပေါ့ဆရာမရဲ့ဟုတ်ဟုတ်ကျေးဇူးအများကြီးချင်ပါတယ်နောက်လည်းဆက်ပြီးတော့ကူညီပါအောင်ဆရာမ group လည်း join ချင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ဂျန်နဲ့လူတွေကလည်းပြောပြပါအောင်ရှင်ဂျန်နဲ့လူတွေကလည်းလေဆွေးနွေးပါအောင်ကိုယ့်ရဲ့လက်ရှိလုပ်ငန်းမှာလုပ်နေရများရှိသလားကျမတို့ဟာလာဗာစိတ်ပူတာရှိလဲပေါ့နော်pros and cons လေးတွေပြောကြရအောင်ဟုတ်ပြီအခုကတော့ဟိုကောင်းတဲ့အချက်လေးတွေပြောသွားတာပေါ့အဲမကောင်းတဲ့အချက်ကတော့ဂုဏကကိုယ်စွဲနည်းနည်းထက်ပြောသွားတယ်ဟုတ်ပြီဒီထဲမှာဒီထဲမှာဘယ်သူများများအဝေးချင်လဲမသိဘူးဘာမကောင်းတာတွေများဖြစ်လာနိုင်လဲအရေးကြီးတယ်နော်ဒါလည်းသိဖို့လိုတယ်ရေးကြည့်လို့ပါဒါလည်းသိဖို့လိုလို့ပါဘယ်လိုပြောမလဲရှင်ကြော်ပြပါအောင်ဟ AI ုနတ်ဲ့ပဆတ်မပြီးနိတုော့င်ဆရာရှင်မတန်နာโอเคဆရာမတန်နာရေဟိုကျရှမင်လေးပြောပချက်လေးတစ်ချက်ပြောပြအောင်မယ်တိလာါပြောပြောလောလောဆယ်ပေါ်ဒီလောလောဆယ်ဒီအလောလောဆယ်ဒီ AI ရောမနေ့ကသင်တန်းမှာနည်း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 ပြဿနာလေးပုံစံမျိုးလေးပေါ့နော်ဖြစ်ချင်းနဲ့ဆအဲ့ဒါကရာဘာလဲဆိုရှင်ကိုစားလေးဆရာတွေက assignment တင်ခိုင်းလိုက်တယ်ကွယ်သင်တန်းတရက်ပြီးလို့ရှင်ဒီတစ်နှစ်တာသုံးသက်ချက်ကိုအဲ့ဒါကိုသုံးသက်တဲ့အချိန်မှာကျောင်းသားတွေကဘာသွားလုပ်လိုက်လဲဆိုတော့သူက AI ကိုခိုင်းလိုက်ပြီးတော့ဒီဘက်ကအဖြေလာထဲမှာသွားပြီး post တွေမှာသွားပြီးတော့သူက copyright ကိုသူကချင်းသူက copy ကူးပြီးတော့ချင်းသွားတင်လိုက်တယ်ထမားတယ်တင်လိုက်တင်လိုက်ကိုဟိုစားဆရာမကပြောတယ်ဆရာမပေါက်ကွဲတာပေါ့နော်ငါတို့ဒီလောက်တနေ့ကုန်တင်နေတင်လိုက်တဲ့ဟာကိုအိမ်စာပေးလိုက်တဲ့ဟာကိုဘာဖြစ်လို့အဲ့လိုလိုရလာလဲဆိုတာကိုပြောတဲ့အချိန်မှာဆရာကတခါဝင်ရှင်းတယ်ဝင်ရှင်းတာဒါဘယ်လိုလဲဆိုသူကကျောင်းသားလေးလည်းစိတ်ဆိုးမှဆိုးတာပေါ့နော်ဆိုးလဲဆိုးလိုက်ကောသူဆရာဘာဖြစ်လို့ဆိုရှင်ဒီဘက်မှာဒီလိုစစ်လို့ရတယ်ဆိုတာကိုတော့လက်တွေ့ပြလိုက်တယ်ပေါ့အဲ့ဒါကဘာလဲဆိုလို့ရှင်အဲ့ဒါကအဓိကကျမတို့ဒီကျောင်းသားတွေသင်ယူမှုမှာပြဿနာအဲ့ဒီဟာကိုပြဿနာလောလောဆယ်ပြတ်နေတယ်ကျမတို့သင်တန်းမှာမပြီးသေးဘူးဟုတ်ပါဆဟုရတ်ာဟုတ်တာဟုတ်တာ6ပတ်တာတက်တယ်အဲ6ပတ်တာရှင်မေ6ပတ်တာတက်နေတယ်သင်တန်းမှာအဲ့ဒီပြဿဟနုတ်ာကလဲ့ောလောဆယ်တက်နေတယ်တက်နေတော့ကိုဆရာတွေဆရာမတွေကဘာသတိပေးလဲဆိုလို့ရှင်နင်တို့ AI ကိုမသုံးနဲ့မဟုတ်ဘူးသုံးတော့သုံးပြီးတော့ဒါပေမဲ့အဲ့ဒီရဲ့ idea ကိုယူပြီးတော့ငါတို့သင်တာလေးနဲ့ပေါင်းစပ်ပြီးတော့မှပြင Yes ်ပြီးရေးပေးပါဆိုတဲ့ဟာတော့လောလောဆယ်ကျွန်တော်တို့ကူတက်နေတဲ့သင်တန်းမှာတက်နေတဲ့ချင်းမှန်လိုက်တာမှန်လိုက်တာဆီယမရဲ့မှန်လိုက်တာအဲ့ဒါကဒူရန်ကြုံမှာပဲဒူရန်ကြုံမှာပဲဆိုတော့ဒါကြောင့်ကျမတို့က ethically သုံးတဲ့နယ်လို့ပြောလိုက်တာဟာဒါကြောင့်မလို့နောက်တစ်ခုကကြာရင်အရင်တော့ကကျမတို့ခေါင်းနေရလေ calculator မပါပဲနဲ့အလုပ်လုပ်တယ်မလားဟဲ့ဘာနဲ့ဘာနဲ့ပြောင်းဘာနဲ့ဘာနဲ့မြောက် auto ကိုဖြေထွက်တယ်အခုမထွက်လာတော့ဘူးလေဘာလို့ကျမတို့ဟို calculator တွေကိုတင်မိလိုက်တာကျမတို့ခေါင်းကအလုံးမလုပ်တော့ဘူးလေအဲအဲ့လိုမျိုးပဲဒါစိတ်ပူစရာနော်စိတ်ပူစရာမှန်တယ်ဘာဖြစ်လို့လဲဆိုတော့ကလေးတွေကျမတို့ကလေးတွေကကျမတို့ကလေးတွေကလူငယ်တွေနောက်ထပ်လူငယ်တွေပေါ့ကျမတို့လူကြီးတွေကတော့တက်တာတဲ့ဟာတွေသုံးတော့မယ်တက်လည်းကြီးလာပြီနေရာတစ်ခုလည်းောက်နေပြီဆိုတော့ဒါပေမဲ့ဘာဖြစ်လဲဆိုတော့ကိုကတောင်းယူရမယ်မှားတာမှန်တာဒီလို copy ကူးလိုက်တာအထက်ကိုပြဿနာရှိရဆိုတာလည်းပြောပြဖို့လိုတယ် ethically use ပေါ့နော်
အဲအဲ့ဒါပါလဲဆိုရင်ကျမရဲ့ company က XYZ ဆိုလို့ရှိရင်ဒီ XYZ ဆိုတဲ့ဟာကြီးကိုထည့်ပြီးပြောမှာဆိုရင်သူကဒီ company ရဲ့ information ဟိုရောက်သွားမယ်အဲရေးကြီးတဲ့ကိစ္စတွေကိုဒီတဲ့ကိုမထည့်ရဘူးနောက်တစ်ခုက AI ကအငြင်းနဲ့မှန်နေမယ်လို့မပြောနိုင်ဘူးအာလက်တွေ့သုံးနေတဲ့လူသိပါတယ်အဲ60%ကနေလောက်မှန်တယ်ဆိုရင်တော့မှအဲ့ဒီဟာမှာကိုကကို company နာမည်အစ်စ်တွေမသုံးသင့်ဘူးကိုရဲ့လူအစ်စ်တွေမသုံးသင့်ဘူးအဲ့နေရာလေးတွေပြင်ရမှာပေါ့နော်လောက်ရမယ်အဲအဲ့ဒါလေးပေါ့နော်ဆိုတော့ AI ကို copy ခုလို့မရမေးလိုက်လို့မရမေးခွန်းရိုက်ပြလိုက်တာကသူကပြောပြတာလေဖြေပြတာလေဖြေပြတာကျွန်တော်တို့ကသိတယ်အခုကျွန်တော်တို့ကြတော့သုံးလာတာကြာသွားတော့သိတယ်ဒါပေမဲ့ AI က copy ခုရဲဆိုတာကြည့်လိုက်တာနဲ့သိတယ်သူက format မှာစတားစတားလေးတွေပါတယ်လေရှေ့စတားနောက်စတားလေးတွေပါတယ်အဲအဲ့လိုမျိုးလေးတွေပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုဖြည့်ရှင်းတဲ့နည်းတွေကတော့အာဘာရှိမလဲဆိုတော့ wisely use ပေါ့နော်ဟိုညံရှိရှိအသုံးချဖို့ပဲလိုတာပါအဲဒါပေမဲ့ဆရာမအဲ့ဒါထက်ကိုကြောက်ဖို့ကောင်းတာရှိသေးတယ်ဘယ်သူများပြောမလဲလို့ကြောက်ဖို့ကောင်းတဲ့ဟာတွေဘယ်သူများပြောမလဲလို့ပါဟုတ်ကဲ့ပါရှင်အဲကြောက်ရလာတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်ဆွေးနွေးပါအောင်เนาะကျမတို့ဒီမှာလက်ရှိကိုယ့်ရဲ့ကြုံနေရတဲ့ဟာ AI လက်ရှိသုံးနေကြပြီလားသုံးနေတဲ့အထက်မှာသူ့ကိုရှိသမျှ department နေရဲ့ကိစ္စကိုသူ့ကိုတိုင်မရင်ခိုင်းရင်ခိုင်းရင်နဲ့ကိုယ့်လုပ်ငန်းကိုသူကကိုယ့်လိုပဲလုပ်ငန်းရှင်တယောက်လိုမျိုးလွှမ်းမိုးသွားမှလည်းစိတ်ပူရတယ်နော်အဲဆရာမအဲ့ဒါတော့စိတ်မပူနဲ့ तू ကတကဘာလုံးကိုလုတ်တာအဲကျွန်မတယောက်တည်းပို့တဲ့ data မဟုတ်ဘူးကျွန်မဆိုလိုတာကကြတော့ကျွန်မဆိုလိုတာကအရန်အတိကျတဲ့ information တွေဥပမာအဖြစ်အဲဆရာမရဲ့ company က XYZ ဆို XYZ လို့မထည့်နဲ့ပေါ့အဲပြီးွားရင်အတိကျအဲ့လိုမထည့်နဲ့ပေါ့အာဟိုပေါ့နည်းနည်းဟိုပေါ့ကိုကပြန်စစ်ပြီးမှသုံးတယ်လို့ဒါကိုကြံပြူတာပါကျမပြောရမှန်တယ်ဒါပေမဲ့ तू ကတော့တကဘာလုံးကလူတွေကမေးနေကြပြီလေမေးတော့ तू ကကျမတို့ထက် data ပို့送တယ်ကျမတို့ company ထက်ပို့送တဲ့အရာတွေသူစီမှာရှိသွားပြီ data set တွေကရှိသွားပြီပေါ့နော်သူ့ရဲ့ engine ကပို့ကြီးသွားပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်အဲဘယ်သူများမျှဝေဦးမလဲရှင် Android ကိစ္စလေးကြုံဘူးပြီလား AI နဲ့ပတ်သက်တဲ့ဟာကြုံဘူးပြီလားဟောလေAI ကမျက်နှာပြောင်းလို့ရတာသိလားမသိဘူးမလေး Facebook မှာအဲ sorry TikTok သုံးတဲ့လူတွေဆိုရှိသိလိမ့်မယ်အဲမျက်နှာလေးတွေကချော်ပြီးလှသွားအောင်ပြင်တဲ့ဟာလေးလေအတိသားမိလားမသိနော်အဲအဲ့ဒီမှာဆိုရင်ကျွန်မပေးချင်တဲ့ message ကတော့ဘာလဲဆိုတော့လေအာ deep fake နဲ့လေအာပြင်ပြီးတော့ဥမာကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မောင်နှမတွေအဲဆိုတော့နိုင်ငံတစ်ခုမှာအော်ပါမလေးဘန်ရဲ့ CEO ကလေသူ့ရဲ့ဝန်ထမ်းတွေကိုအဲသူကဘန်ရဲ့ CEO ဆိုပြီးတော့လှမ်းပြီးတော့လှမ်းပြီးတော့ဆက်သွယ်လိုက်ပြီးတော့ပတ်စံလွှဲခိုင်းတာပတ်စံတွေအများကြီးပါသွားတယ်နော်အဲပတ်စံတွေအများကြီးပါသွားတယ်အဲ case ကိုလေ့လာကြည့်တာပေါ့နော်အဲပတ်စံတွေအများကြီးပါသွားတယ်ဆိုတဲ့ case မှာကျမတို့ကဘာလုပ်ဖို့လိုလဲဆိုတော့ deep fake နဲ့ကြတော့သူတို့က video call ပြောတာပဲဒီလိုပြောတာပဲအခုဒီမှာကျမနဲ့ဆွေးနွေးနေတယ်လို့ပဲကျမမျက်နှာကိုမြင်ပြီးတော့ပြောနေတာပဲဒါပေမဲ့ तू ကဘာပြင်လို့ရလဲဆိုတော့မျက်နှာပြင်လို့ရတယ်အတန်ပြင်လို့ရတယ်เนาะအတန်ပြင်လို့ရတဲ့ခါကျတော့သူတို့ရဲ့ CEO ရဲ့မျက်နှာ CEO ရဲ့အတန်နဲ့သူ့ရဲ့ဝန်ထမ်းကိုပတ်စံလွှဲလိုက်ပါဆိုရဲကိစ္စမျိုးတွေပေါ့เนาะဆိုတော့ဒါမျိုးတွေဖြစ်သွားတဲ့အတွက်ကြောင့်မလို့အာကျွန်တော်ကဘာဖြစ်စေချင်လဲဆိုတော့ double check လုပ်ပါ counter check ပေါ့เนาะ counter check မကြသေးခင်ကအော်ဟာ online မှာလဲတွေ့မလားမသိဘူးခလေးလေးလေးကသူ့ဖေလာခေါ်ခိုင်းနေဆိုပြီးတော့လေအာဗီဒီယိုလေး short video လေးတွေ့မိလားမသိတရုတ်ကဟာလေးတွေ့ရတရုတ်ဗီဒီယိုလေးကိုဘာသာပြန်ထားတာပေါ့နော်ဆိုတော့ဒါမျိုးလေးတွေလည်းရှိနိုင်တယ်အဲ့ဒါလေးတွေကိုလည်းတတိထားဖို့လိုတယ်ပေါ့နော်အဲ့ဒါတွေကိုလည်းတတိထားဖို့လိုပါတယ်ဟုတ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုစိုးရိမ်ပြီးတော့ကျွန်တော်တို့လုပ်ငန်းတွေမှာမလေးလာမအသုံးမပြုဖြစ်တာမျိုးတော့ဆိုတော့ကျွန်တော်တို့ကြံခဲ့မှာပေါ့နော်ဟဲဟုတ်တယ်ငါ AI ကိုမသုံးငါဘာငါရေးမယ်ဆိုရင်ကိုယ့်ဘက်ကိုရေးမယ်ဆို proposal တစ်စောင်ရေးမယ်ဆိုဘယ်လောက်အချိန်ပေးရမလဲဆရာမစစို့ proposal ရေးရင်ဘယ်လောက်အချိန်ပေးရမလဲမသိရှင်း5ရက်လောက်ပေးနေရတယ်မှာ5ရက်ဟုတ်လားဆရာမဟုတ်တယ်တင်းနဲ့ပြန်နေထိုင်နေရတာနဲ့စိတ်တည်နေတယ်အမလေးအဲ့လိုတင်းတဲ့တိုင်းပြီးဆွေးနွေးမဲ့အချက်လက်တွေကိုပေးပြီးတော့လေဆရာမနေတော့တော့မကုန်ဘူးအာနိုင်ဝတ်အတွင်းဆိုနိုင်ဝတ်ဆိုတော့တော်တော်များနေပြီဆရာမအဲအဲ့မှာတော်တော်များများအဲ့မှာပြေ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 ာနဲ့ကြာလာတာအဲအဲ့ဒါလေးလည်းကျွန်မဗီဒီယိုလေးတင်ပေးမယ်နော်ဗီဒီယိုလေးတင်ပေးမယ်ရှော့ဗီဒီယိုလေးဘယ်လိုလုပ်ဘယ်လိုလုပ်
တင်မိမယ်တင်မိမယ်ဘာလို့ဆိုတော့ဒါကျွန်တော်တို့ကဒါ proposal ရေးတယ်ဆိုတော့ဟာလူတိုင်းမှာရှိရလေ proposal ဆိုတဲ့နေရာမှာလည်းအမျိုးမျိုးရှိတာဟုတ်ဟောကောင်းတဲ့ချက်လေးပြပြမယ်ကျွန်တော်တို့ရဲ့လူသားဘဝကိုဒါအပြောင်းလဲလေးရှိတယ်ဆိုရင်အခုဆိုလို့ရှိရင်ကျွန်တော်တို့က environmental မှာဟာလာရာသီဥတုရမ်းပူသွားတယ် waste product တွေရမ်းများတယ်အဲအဲ့ဒါတွေကိုသူကအရင်ကသူကနောက်ကြရင် auto ဟာလာဒီနားမှာတော့အပင်နေနေနေလို့အာဒါရာသီဥတုပြီးွားဒီနားမှာအမှိုက်တွေများနေလို့ဒါအမှိုက်မထွက်အဲ့ကိစ္စတွေပါပေါဝင်လာမယ်ကြော်စရာမကောင်းလားအဲ့ဆိုရန်ကောင်းသွားမယ်နော် community အတွက်ကိုလေဆိုအဲ့ဒါနဲ့ဆိုရင်ဟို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 ပေါ့နော်ဘယ်လိုလေးများမြင်လဲမသိဘူးနော်အဲ့ဒါအဲ့လိုမျိုးဆိုရင်ရောဟုတ်ဆရာမမိုက်ခွင့်လိုက်တယ်ပြောပါရှင်ကြပါရှင်ဆွေးနွေးခုကတော့ကျမကအရင်သိတာလေသူက2021တိပဲဒေးလို့ဒါအဝ update လို့ဒါဆိုတော့ခုကရောထပ်ပြီးဟို update ဖြစ်နေပြီလားလို့သိနေအာဖြစ်တာဗောဖြစ်တာဗောအဲ့တော့ဆရာမအဲ့ဟာကလေကျမ free version 5.5 ကိုသုံးလို့ပါရှင် 3.5 ကိုသုံးလို့ 4O လေးသုံးကြည့်လိုက်ပါဦး 4O အပေါ်လေးမှာရွှေ့လိုက် 4O ကိုရွှေ့လိုက်ပြီးမှရင်ဒီအဝပုံးနဲ့သုံးတာဆိုလဲ update လုပ်လိုက်နော်အဲ့မှာပို့ရွှေ့လိုက်ရွှေ့လိုက်လို့ရှိရင်သူ့ရဲ့ data လေးတွေအဲ့မှာသူ့ကိုမေးကြည့်လိုက်ပေါ့နော်မေးကြည့်လိုက်အဲ2023ဒီမဟုတ်တော့ဘူးနောက်ကွယ်မှာ तू ကဘာလောက်တာလဲဆိုတော့ free pay တော့က तू အရန် data တွေကများပြီးတော့အရန်နေချက်ကုန်တာလေအဲ့အဲ့လောက်ထိအောင်ဖြစ်သွားတယ်လေအလူတန်းပေါင်းများစွာဖြစ်သွားတယ်ပေါ့နော်အခုကျတော့ तू ကဘာလောက်လိုက်လဲဆိုပတ်စံပေးတဲ့လူတွေကို तू ဥစားပေးလိုက်တာပေါ့အဆရာမပတ်စံပေးတဲ့လူတွေကဟိုဆိုရည်ကအဲ့ဒါတွေကသုံးလို့ရပြီဒါဟုတ်ကဲ့အဲပိုကောင်းတာကတော့မကြသေးခင်မှာပေါ့နော်ပိုကောင်းတာကတော့စာရှင်းခိုင်းလို့ရပြီဖြစ်တဲ့အတွက်ကြောင့်တကယ်တမ်းဆိုလို့ရှိရင်ပြောရရင်တော့ဆီယမတွေတော့များမကြမီမှာပဲဆီယမတွေဆီယမတွေအစားထိုးလာမယ်ထင်တယ် language တွေတင်လို့ရပါတော့နော်အဲ့တင်လို့ရတယ်အဲ့ဒါကလည်းတင်လို့ရတယ်အဲ့ဒါကကြတော့လေအခုဟာဆိုလို့ရှိရင်အဲသူကအရင်တော့ဆိုကျွန်တော်ကဘာလုပ်ရလဲGoogle search engine ကိုအသုံးပြုတယ်။နောက်ဒါမှမဟုတ်ရင်နောက်တခြား search engine တွေသုံးတယ်ပေါ့နော်။အောက်မှာကျတော့ပြီးရင်ဘာလုပ်လဲ Google Translate မှာသွားလုပ်တယ်။မှန်လေ။ Translate လေးလုပ်ပြီး adjust ပြန်လုပ်ကြတယ်မှလား။အခုကဒီတစ်ခုထဲမှာပဲသူ့ကို translate လုပ်ခိုင်းလို့ရတယ်။အဲကိုပိုင်းလော့ Microsoft ကထုတ်တဲ့ကိုပိုင်းလော့ဆိုရင်လည်းအတော်လေးကောင်းတယ်ဒါပေမဲ့အဲဒါပေမဲ့မြန်မာလိုဟာမှာကျွန်မစိတ်တိုင်းမကြအောင်မြန်မာလိုပြောလိုက်လို့ရှင်သူမမှန်သေးဘူးပေါ့နော်မြန်မာလိုပြောလိုက်လို့ရှင်သူအာအစာတွေအများကြီးပဲကြာလာပြီးတော့ထက်တလဲလဲပြောတဲ့ဟာတွေပေါ့နော်ဆိုတော့အဲ့ဒါအဆင်မပြေဘူးပေါ့နော်အင်္ဂလိပ်လိုကတော့တော်တော်လေးအဆင်ပြေတယ်အင်္ဂလိပ်လိုပြောလို့ရတယ် तू ကအဲ့မှာကျွန်မကိုပိုင်းလောက်မှာတွေ့တာလေးကဘာဖြစ်လဲဆိုရင်အာပြင်သစ်လိုလို့ပြောတဲ့ခါမှာပြင်သစ်မှာမှာအာဘယ်နိုင်ငံရဲ့ပြည်သစ်လဲအင်္ဂလိပ်စာဆိုရင်တော့မလေဘယ်နိုင်ငံရဲ့အင်္ဂလိပ်စာသုံးလဲအဲကနေဒါအင်္ဂလိပ်စာလားစင်ကာပူအင်္ဂလိပ်စာလားအိန္ဒိယအင်္ဂလိပ်စာလားဆိုဂွေးလေးနဲ့ပါတယ်ဆိုလိုတာကကျမတို့မှာမြန်မာလူမျိုးမှာဆိုလို့ရှိရင်လဲမြန်မာလူမျိုးမှာအာမြန်မာမွန်လားမြန်မာကရင်လားအဲ့လိုဖြစ်မယ်ထင်တယ်ဆိုလိုတာနည်းနည်းမဝဲဘူးလားဝဲတယ်လေးရှိရလေနော်စင်ကာပူရဲ့နေပြောတယ်ဆိုလို့ရှိရင်သူ့ရဲ့ accent လေးကတမျိုးလေးလေအဲ့ဒီနယူးဇီလန်ရဲ့အင်္ဂလိပ်စာဆိုရင်အတန်လေးရတမျိုးလေးလေအဲဆိုအဲ့လိုမျိုးလေးတွေပါထည့်ထားတာတွေ့တယ်ပေါ့နော်အဲ့ဒါလေးကတော့တော်တော်သဘောကျမိပါတယ်ဟုတ်အဲကဲကျမတို့ရဲ့ဘဝထဲကိုတော့ဝင်လာပါပြီပေါ့သူကဟုတ်ကဲခုနနာကြီးတော့ထိုးသွားပြီအဲပြောပေးပါဦးဘာလို့ပြန်ကောကွန်ဆက်တန်နေအစားထိုးလို့ရတယ်ဆိုတော့ထိုးလိုက်ပြီထိုးလိုက်ကွန်ဆက်တန်ကအစားထိုးလိုက်ပြီဘာကြောင့်လဲလို့ပြောလို့ရှိရင်လေကွန်ဆက်တန်တောင်မှပဲသူက area တခုတည်းအတွက်ပဲရတာလေအခု तू ကကြတော့ကြိုက်တာမေးလို့ရတယ်ဟာငါဆိုးလုံးကြီးဖြစ်နေရယ်ငါဒီနေ့မပြော့ဘူးဆိုတာစ तू ကပြောလို့ရတယ်အပြည့်ဝငါ့ကိုပုံမြင်ပြောပြပါဆိုလဲပြောပြတယ်ကြပြားလေးရေးပေးပါငါ့အတွက်ကြပြားလေးရေးပေးပါ तू ကဘာကောင်းလဲဆိုရင်ငါဒီဟာလေးတွေပါခြင်းနဲ့ကြပြားလေးရေးပေးပါအဲ့လိုလေးပါပြောလို့ရတာပေါ့နော်ဟုတ်ကဲ့ပါအဲဒီလောက်ပါပဲနော်ခုနှစ်နာရီထိုးပြီဆိုတော့လေကျန်တဲ့လူတွေရောဘာများဟိုဆွေးနေဆွေးနေဦးမလဲရှင်ဟုတ်တယောက်ချင်းစီဆွေးနေစီကျင်တာဆိုဂျိုးလေးတော့တတိထားမှာကျွန်မအခုမှစဉ်းစားမိတာဗောနော်ဟုတ်တယ်ဆရာမရေဆိုဂျိုးလေးတွေပါမယ်ကျွန်မဒီကပတ်စံချီရကျွန်မတန်ငယ်ချင်းရဲ့မောင်လေးอ่ะမက်ဆေ့ချာမှာသူ့ပုံလေးကိုရှင်ပြလိုက်တာ
အဲ့ဒါကတပည့် confirm မလို့ယုံဟုတ်ပြမီးှတာော့ပတ်စံနေလွှဲလိုက်တာပေါ့ဟုတ်ကဲ့အဲ့လိုအလိန်ခံဘူးတာပေါ့နော်အခုမှပြန်စဉ်းစားမိတယ်ဟုတ်တာပေါ့သူ့ဓမ္တိုင်းမပဲသူ့တိုင်းပဲသူ့ဟုတ်တတိုာင်းဗီဒီယိုကောခေါ်တဲ့ပုံစံနဲ့အရင်ပြလိုက်တာပြယူချင်းချင်းချလိုက်တော့အော်သူပေါ့ပြီးအမော်ှစာရိုက်တော့တာပေါ့နော်အဲ့လိုမျိုးလေးအော်ဆရာမသတိထားရမယ်တပည့်ချက်လောက်ရမယ်နော်အဲ့ဒါအရေးဟုကြတီးတဲ့ယ်ချဟက်ုတ်တယ်ဖုန်းခေါ်တာတို့ဘာတို့ပေါ့နော်အဲ့ဒါလေးကသတိထားတော့လေဖုန်းခေါ်ပြီးတော့ဟုတ်လားအဲဘော်လိုဘလုတ်ခမယ်ဒီဒီရတွေကအကုန်လုံးလို့ရနေရဆိုတော့လေဆိုတော့တပည့်ချက်လောက်တဲ့ဟာလေးကိုကျွန်မအဲ့ဒါလေးပေးချင်တာကျွန်မဟုအတ်ားလုံးအဲ့ဒဟါလေးပေးချင်တာနောက်တစ်ခုကကြာရင်အော်လိန်တဲ့လူတွေကဘယ်လိုလုပ်တယ်ဆိုတော့အလေးထားလေးတွေကိုလည်းအဲ့ဒါလေးထည့်စီချင်တာပေါ့နော်အာဲ့ဒါသတိမထားလို့ပြောတာပါနော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာမအဲ့ဒါကကအရန်ကောင်းတဲ့ကူပြောလိုက်တဲ့ဟာလေးကလေတပည့်ချက်လေးလှုပ်လိုက်ပါဟိုဘက်ကိုပါလှမ်းမေးလိုက်တာပေါ့နော်အာဟဲတကယ်ချင်းရင်ဟုတ်လားနင်တကယ်ဖြစ်နေလားပေါ့နော်ဟုတ်ဟုတ်ဟာငါပြောနေရအဲ့အဲ့ဒါလှုပ်ဖို့လိုပါတယ်အဟုခတ်ုတကယ်ဟုတ်တယ်အားများတဲ့လေလိန်တဲ့ဟာလေတချို့က page မှာ live save ဝယ်တဲ့လူတွေဆိုရင်တော့မလေဒီမှာသူကဖုန်းနံပါတ်နဲ့ဟုတ်ပြီဒါဒါဒါယူမယ်ဆိုသူတို့ဖုန်းဆက်ပြီးတော့လိန်နေသေးတာဆိုတော့လေဟုတ်တယ်ဟုတ်ဆိုတော့လေအခုဒီပညာတွေဒါသူတို့လည်းတက်နေတက်ရသွားမယ်ဆိုလို့ရှိရင်တော့အသုံးပြုတဲ့ဟာတွေကပို့ပြီးတော့မြင့်လာမှာပေါ့နော်ဆိုတော့သူများနိုင်ငံရဲ့ဟိုဟလာနိုင်ငံသားမှာ CEO ရဲ့ဟလာဘဏ်တစ်ခုရဲ့အကြီးဆုံး CEO ပုံစံအတန်လုတ်ပြီးတော့တောင်မှပတ်စံလှမ်းလွှဲခိုင်းလိန်သေးတာပဲပေါ့နော်အာပြီးွားရင်နောက်တစ်ခုအခုကျမတို့နိုင်ငံမှာဂျုံတွေ့နေရတယ်ဖုန်းနဲ့ဆက်ပြီးလိန်တာတို့ဟာလာဟိုကက်ကဟို OTP ရဟိုလိုဖြစ်တာတို့သူများနိုင်ငံမှာလွန်ခဲ့တဲ့5နှစ်လောက်တည်းအဖြစ်ပြီးပြီအဲဒီအဆင့်တွေကိုကြော်ပြီးမကျူအဖြစ်လာကြတယ်ပေါ့နော်ဒီအဆင့်တွေကိုတဖြည်းဖြည်းကြော်ကြရတာပါပဲရှင်ဟုတ်တယ်ဟုတ်တယ်ဟာโอเคဟုတ်ဆရာမကျေးဇူးတင်ပါတယ်မျှဝေပေးတဲ့သူတွေဘယ်သူများမျှဝေဦးမလဲမသိဘူးရှင်လက်လေးထောင်ပြီးတော့လည်းမျှဝေလို့ရပါတယ်ဒီတိုင်းလေးပဲမိုက်လေးပွင့်ပြီးတော့ပြောလိုက်လို့လည်းရပါတယ်နော်ဟုတ်မမတနာမင်္ဂလာဦးဇင်းမန်းလေးဦးဇင်းလေးဟုတ်ဘုံဘုံပြမင်းရှိပါဗျာโอเคโอเคဒီဦးဇင်းတို့ကဒီစာတန်းရေးနေတာဆိုစာတန်းရေးနေတာဆိုတော့အဲစာတန်းနဲ့ပတ်သက်တဲ့အဲဖြည့်ချင်းကျင်တဲ့ပြဿနာပေါ့အဲ့လိုမျိုးလေဒီဟိုမှာပေါ့စာတန်းတစ်ခုမှာအဲ့လိုလုံးကြမယ်ဆိုရင် introduction ဘလိုရေးရမယ်သူပေါ့လေအဲ့လို conclusion ကိုမှတ်မယ်အဲ့လိုမျိုးလေသူ့ကိုအဲ့လို season ခိုင်းနေပေါ့နော်အဲ့လိုလုံးနိုင်တဲ့ပုံစံမျိုးလေအဲ့မျိုးလေရတယ်ဗျရတယ်ဘုံဘုံဗျအဲ့ဒါလေးရလဲလေဘာလို့လို့ရလဲဆိုရင်ကိုရေးတဲ့အကြောင်းအရာ example အဖြစ်တပည့်တော်ဆိုလို့ရှိရင်တပည့်တော်ရေးတဲ့အကြောင်းအရာကအာမေတ္တာနေပြီးတော့မေတ္တာကမ္မထာအရင်နှစ်ကဟို BE honors မှာလောက်ထားတာအခုမာစာမှာကြတော့မေတ္တာကနေတဆင့်ဝိပဿနာကူးတဲ့ဟာပေါ့နော်ဆိုတော့တပည့်တော်ရဲ့ခေါင်းစဉ်နဲ့ပတ်သက်ပြီး introduction 1 page လေးရေးပေးပါလို့ပြောလိုက်ပေါ့အဲပြောလိုက်တဲ့ခါကျရင် 1 page လို့ပြောလို့ရတယ်ဆရာတော်ဘုရားဘာပြောလို့ရသေးလဲဆိုလို့ရှိရင် 100 word 300 word လို့သူ့ကိုခိုင်းလိုက်လို့ရတယ်မြန်မာလိုခိုင်းလို့လည်းရတယ်ဗျာညီမလို့စာရိုက်ပြီးငါ့ကိုဒါရေးပေးလို့ပြောလိုက်ရင်သူရေးပေးလိမ့်မယ်ရေးပေးတဲ့ခါကျရင်မဟုတ်ဘူးဒါလေးတော့မကြိုက်ဘူးဒါမှမဟုတ်လည်းဆရာတို့ကဘယ်အချက်တွေပါခြင်းလဲအဲအချက်1 2 3ကိုပဲတောင်းအောင်ယူရမှာနော်ဒီစာတွေကတော့ဆရာတော်တို့အသုံးပြုတယ်ဆိုပေမဲ့ကိုတိုင်တိမှာတော့ဖြစ်မှာအဲတခုရှိတာကကြတော့အရင်တော့ငါဆရာကြီးဥဟန်ဝင်းကပြောတယ်မှလားဒီစာတွေကိုဟုတ်တယ်ဘာဖြစ်လို့လဲဖျားဟောတဲ့တရားတွေကို copy ကူးမှပဲရမယ်ဟုတ်တယ် copy ကူးတာပဲဒါပေမဲ့လည်းတပည့်တော်တို့ကဘာလုပ်ရမှာလဲဆိုရင်ကိုတိုင်နားလေတော့ rephrasing လုပ်တဲ့နည်းကိုကျွန်တော်တို့သင်ရတယ်မလားတပည့်တော်တို့တင်ခဲ့တယ်အဲ့ဒီတော့ကြောင့်မလို့ဆရာတော်အဲ့မှာဗာပြောပေးရမှာလဲဆိုရင်အဲသူ့ကိုဟာလာ rewrite လုပ်ပေးပါဒီဟာလာဆရာတော်ပါရှိလဲဒီဟောမလားဆရာတော်မှာရှိပြီးသား page တစ်ခုရှိမြဲအဲ့တစ်ခုတည်းကဒီဟာကိုငါ့ကိုအတူချုံးပြီးရေးပေး summarize မတူအောင်ပြန်ရေးပေးဒီသဘောပဲအဲ LP1 ကိုကတော့နားလဲရမှာစလုံးနိုင်အောင်လေအဲ့ဒီဖတ်တဲ့အလုပ်တော့လုပ်ပေးရပါမယ်ဗျာလွယ်တယ်ရမ်းလွယ်တယ်ဆရာတော်တပည့်တော်ရေးပေးလိုက်ခဏလေးနဲ့ပြီးသွားလိမ့်မယ်ဒါပေမဲ့ဆရာတော်ကရင်ဆိုင်မှာကောင်းတာဆိုတာဆရာတော်ပဲလုပ်ရမှာဆိုတော့လေဟုတ်ကဲ့တကယ်သိဖို့လိုတာဟိုဘွဲတစ်ခုတော့ရလာမယ်ကိုကမသိဘူးဆိုကိုပဲသိတယ်လေဆိုတော့ AI ကိုခိုင်းတဲ့အခါမှာလဲကိုတိုင်းသိတော့ကိုတိုင်းတောင်းဝန်ယူနိုင်တော့စာတန်းတစ်ခုဖြစ်ဖို့လိုတာဟိုဟုတ်ဒီလားလဲတပည့်တော်ကဒီဟာကလည်းအာဟိုဒီလက်မှတ်ကအရေးကြီးဘူးတပည့်တော်တို့ကဒီရင်ဆိုင်မဟာကိုလေ့လာတဲ့ဟာဖြစ်တဲ့ခါကြတော့လေဆိုတဲ့ခါကြတော့မမဖေကဖုံဖုံအဲ့တော့ဘာလို့လို့ရလဲဆိုဖုံဖုံလိုချင်တဲ့အကြောင်းအရာအချက်လေးလို့တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်ဟောချက်အချက်လေးတွေပဲထည့်လိုက်ပြစ်ထည့်လိုက်ပြစ်ထည့်လိုက်ပြီးဒါလေးကို introduction ရေးပေးပါအဲ့လိုပြောလို့ရတယ်ဖေကဟုတ်ကဲ့
မတနာကျေးဇူးပါဟုတ်ကဲ့ကျေးဇူးပါရပါတယ်ဖုံဖုံဗျာတပြီးတော့ဗီဒီယိုလေး short ဗီဒီယိုလေးလုပ်ပြီးတော့ YouTube မှာ link လေးပို့ပေးမယ်ဗျာအော်တို့လည်းပို့ပါမယ်ဗျာဟုတ်ကဲ့ဟုတ်ကဲ့မတနာဟုတ်ကဲ့တကောင်းမတနာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ထင်ကြပါဖုံဖုံဗျာအဲ channel တူဘယ်သူများရှိအောင်မလဲရှင်မေးပါရှင်ဆွေးနွေးကြပါမယ်ရှင်ဟုတ်အဲ့ဆိုရင်တော့ဒီနေ့တော့ဒီလောက်မှပဲရလိုက်မယ်เนาะနောက်ပတ်တကြိုင်လဲကျမတို့ဒီလိုလေးထပ်ပြီးတော့ဆွေးနွေးမယ်ကျမလည်းတင်ပေးနိုင်အောင်စူးစမ်းမယ်တင်ပေးတဲ့ဟာလေးလည်းတင်ပေးမယ်ပေါ့เนาะ short video လေးတင်ပေးမယ်လေကောင်းလားမသိဘူးเนาะအဲ့ကျမတို့ comment လေးလည်းပေးပေးပေါ့ comment ဆိုတော့ group ထဲမှာရေးပေးလို့လည်းရတယ်เนาะ group ထဲမှာရေးပေးလို့လည်းရတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအသေးလေးပေးလို့လည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အော်ကျေးဇူးပါကျေးဇူးပါ